လောကမှာပြောအခက်ဆုံးအကြောင်းအရာတစ်ခုရှိတယ်ဒါလည်းဏိဒန်းသဘောနဲ့စပ်မိလို့ပြောတာပါအဲ့ဒါဘာလို့သိလားဒီမှာရေးထားတဲ့အကြောင်းအရာပဲလောကကြီးမှာပြောအခက်ဆုံးအကြောင်းအရာတွေမှာတစ်ခုပါမယ်မေတ္တာချစ်တယ်ဆိုတော့ဘာလဲအဲ့ဒါလောကမှာအင်မတန်ပြောအခက်တဲ့အကြောင်းအရာတစ်ခုဖြစ်တယ်နော်အဲ့တော့မနေ့ကတော့မှဟိုကျောင်းနေပဲဒကာကြီးတွေကမကြီးတွေရောက်လာတော့တခွန်းတော့ပြောလိုက်သေးတယ်နော်အဲ့ဒီအင်မတန်ပြောအခက်တဲ့အကြောင်းအရာကိုပြောမယ်လို့စိတ်ကူးနေတာလဲများပြီကြားပြီပြောမယ်လို့စိတ်ကူးပြီးတိုင်းမပြောပြဘူးနော်ဘာလို့မပြောပြတယ်လဲဆိုတော့ပရိသတ်ကိုကြည့်တဲ့အခါမှာတချို့ပရိသတ်ရဲ့သူ့ရဲ့အာတန်တဲ့အချက်ကရှိနေတာပေါ့နော်သူအာတန်တဲ့အချက်ကိုကြည့်ပြီးတော့ပရိသတ်အများနဲ့အစဉ်ပြေမဲ့ကိုက်ညီမဲ့သူတို့နားလည်နိုင်မဲ့အကြောင်းအရာကိုဦးစားပေးပြီးပြောလိုက်တာပေါ့နော်ဒီနေ့တော့အဲ့ဒီပြောရခက်တဲ့အကြောင်းအရာကိုပဲစူးစမ်းပြီးတော့ပြောကြည့်အောင်မလို့နော်ပြောတတ်လုံးလို့တော့မဟုတ်ဘူးနော်ကိုယ်တိုင်လည်းနားလည်ဖို့ရအမတန်ကြိုးစားခဲ့ရတာအခုချိန်ထိနားလည်ပြီလို့လည်းပြောလို့မရသေးဘူးနော်မေတ္တာအကြောင်းပြောမလို့နော်အဲ့ဒါနော်ကိုယ်တိုင်နားလည်ဖို့ရကြိုးစားနေတာအခုအသက်50ပြည့်ဖို့နည်းနည်းပဲလို့တော့တယ်နားလည်ပြီလားဆိုတော့နားမလည်သေးဘူးနော်ဒါပုံကြီးချက်ပြောတယ်မထင်နဲ့နော်အမှန်တကယ်ရိုးရိုးသားသားပြောတာနော်စာရီပီဒီမှာလည်းပဲအများကြီးဖတ်ရပါတယ်နော်မေတ္တာတုတ်တွေလည်းဖတ်တာပါပဲနော်မေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းတက်လုံးဖတ်လာတာပဲဟိုငယ်တော့ဆိုရင်တော့စာရေးဆရာတွေအများဖွင့်နေပြီးရေးတဲ့မေတ္တာဖွဲ့ဇလန်းတွေဝတ္ထုတွေလည်းအမြောက်အများမရေမတွက်နိုင်အောင်ဖတ်ခဲ့ပါတယ်နော်ဟိုကိုယ်တိုင်လည်းကိုယ်ပတ်ဝန်းကျင်မှာချစ်တဲ့လူတွေရင်းနှီးတဲ့လူတွေအနားမှာရှိနေတာနော်သမီးလေးတွေလည်းရှိတယ်နော်သူတို့ငါတကယ်ချစ်တတ်ရလားဒီမေကုန်းကိုခဏပြန်မေးနေရတယ်နော်မသေးကြဘူးစဉ်းစားကြည့်စမ်းမအဲ့ဒါဖြစ်နိုင်သလားဒကာကြီးတို့ရောဒကာမကြီးတို့ရောသေးကြသလားနော်ငါသားသမီးတွေကိုငါတကယ်ချစ်တတ်ရလားမချစ်ဘူးလို့မဆိုဘူးနော်ချစ်ရလားလို့မေးတာမဟုတ်ဘူးနော်မေကုန်းကိုသေးချာချာပြန်စဉ်းစားစေချင်တယ်နော်ချစ်ရလားလို့မေးတာမဟုတ်ဘူးချစ်တတ်ရလားနော်မေကုန်းတစ်ခုအမြဲတမ်းကြွားပါတယ်နော်ဖြည်းဖြည်းအေးစေကြိုးစားပြီးတော့ပြောချင်ပါတယ်ဒီမှာရှိတဲ့ဒကာဒကမတွေကလည်းနှစ်ပေါင်းများစွာတည်ပြီးသားရင်းနေပြီးသားနော်ဆိုတော့ဒီပုံပြောတတ်တယ်လို့ပြောတာကိုနားလည်လိမ့်မယ်လို့ထင်တယ်နော်ပြောတတ်တယ်လို့ပြောတာပါပြောတတ်လို့ပြောတာမဟုတ်ဘူးနော်ပြောတတ်တယ်လို့ပြောတာပါနော်ထုံးစံတိုင်ပြောစရာလေးကောင်းတယ်မှာစိတ်ကူးထားမိပြီးဆိုရင်ဒီပြောစရာအတွက်နည်းနည်းချိန်မိဖို့ရအတွက်နော်ပက်ကလေးလို့ပေါ့နော်ငုတ်ကလေးတွေရိုက်ပြီးတော့ကျိုးချီရတယ်လို့ပဲနော်ပြောလို့ကောင်းအောင်အချက်လက်ကလေးတွေကိုနည်းနည်းရှာပြီးတော့စုလိုက်တာအမှန်တော့ဒီအချက်လက်ကိုလုံးဝမှီပြီးပြောတာမဟုတ်ဘူးဒီအချက်လက်ကိုနည်းနည်းလေးပြောပြီးတော့ကိုယ့်ဘဝထဲမှာကိုသိခဲ့ခံစားခဲ့တွေ့ခဲ့တာလေးတွေကိုဖြည့်ပြီးတော့ပြောသွားတာပဲနော်အဲ့တော့ because it has so many facets love is difficult to define နော် facet ဆိုတာသူမျက်နှာပြင်အများကြီးရှိတာပြောတာနော်ဥပမာကြောက်မျက်နှာတစ်ခုတွေးထားလို့ရှိရင်သူ့မှာမျက်နှာတွေအများကြီးရှိနေတာပေါ့နော်အဲ့တော့သူ့မှာရှုထောင့်တွေမျက်နှာတွေအများကြီးရှိနေတော့ချစ်တယ်ဆိုတာကို define လုပ်ဖို့ရအမှန်တန်ခက်ပါတယ်နော် it means different things to different people in different kinds of relationships နော်ဒီချစ်တယ်ဆိုတဲ့ဒီမေတ္တာလူတစ်ယောက်စီမှာအသေးပဲချင်းမတူဘူးနော်ပြီးတော့ relationship ဆိုတာဥပမာတာသမီနဲ့မိဘချစ်တာတစ်မျိုးသွားမယ်မောင်နှမချစ်တာတစ်မျိုးသွားမှာပဲနော်လင်မယားချစ်တာတစ်မျိုးသွားမယ်တငယ်ချင်းချစ်တာတစ်မျိုးသွားမယ်ဆရာတစ်ပည့်ချစ်တာလည်းတစ်မျိုးသွားဦးမှာပဲနော်အဲ့တော့အမျိုးမျိုးအတိတ်ပဲဖွင့်ကြတယ်ချစ်တယ်ဆိုတာနော် The word can be used to cover a multitude of virtues as well as vices virtues ဆိုတာကောင်းတဲ့ဂုဏ်ကိုပြောတာနော် vices ဆိုတာမကောင်းမှုပြောနေတာနော်အဲ့တော့ဒီချစ်တယ်ဆိုတဲ့စကားလုံးလေးတစ်လုံးကိုကကောင်းတဲ့ဘက်ကအဓိပ္ပာယ်လည်းသူ့မှာရှိတယ်လို့မကောင်းတဲ့ဘက်ကအဓိပ္ပာယ်လည်းရှိပါတယ်နော်ဒါကြောင့်ဟိုအမေရိကန်နိုင်ငံမှာရောက်ခဲ့တုန်းနေခဲ့ရတုန်းကဒီမေတ္တာနဲ့ပတ်သက်ပြီးတော့ဟောခဲ့ပြောခဲ့ရတာလည်းရှိတာပေါ့နော်အဲ့တုန်းကဒီဘုန်းဘုန်းတို့ကလည်းအနောက်နိုင်ငံကလူတွေရဲ့စကားအသုံးနှုန်းနဲ့သူတို့ရဲ့ဘဝကိုသိပြီးတော့နားမလည်သေးဘူးနော်နားမလည်သေးတော့ကိုသုံးတတ်တယ်လို့သုံးတော့မေတ္တာဆိုတော့ဒီဘုန်းက love လို့ဘာသာပြန်လိုက်တာ
နော်ဘာသာပြန်တော့ပြိတ္တကခဏတော့နားထောင်တယ်ခဏလေးကြာတော့အရှင်ဘုရားအဲ့ဒီစကားလုံးမသုံးပါနဲ့နော်အဲ့ထက်မှရင်းနှီးတဲ့ဒကာကြီးတွေပါတော့နော်ဒေါက်တာရော်နန်ဘရောင်းနင်းပါအဲ့စကားကိုပြောတာအရှင်ဘုရားအဲ့ဒီ love ဆိုတဲ့စကားလုံးမသုံးပါနဲ့ဘာဖြစ်လို့လဲဒကာကြီးဆိုတော့ဒီစကားလုံးကအဓိပ္ပာယ်ပြတ်သွားပြီတဲ့နော်မကောင်းတဲ့အဓိပ္ပာယ်တွေအများကြီးပါနေတယ်တဲ့ love ဆိုတဲ့ထက်မှာစဉ်းစားကြည့်နော်ဘလောက်ခက်နေပြီလဲဆိုတာအချိန်တွေကနော်ဒါနဲ့အဲ့လိုဆိုရင် love လို့မသုံးရဘယ်လိုသုံးရမလဲဆိုတော့ loving kindness လို့သုံးရင်တော့ကောင်းမှထင်တယ် love ဆိုတာကို adjective အနေနဲ့ယူထားလို့ပေါ့ kindness ကိုတွက်ထည့်တာနော် loving kindness လို့သုံးရင်ကောင်းမှထင်ပါလေဒါနဲ့ loving kindness လို့သုံးရလို့တာနော်ကြာတော့အဲ့ဒီပြိတ္တကအเจ้าမှာအများအားနေတဲ့ပြိတ္တဆိုတော့ကြာတော့ love လို့မသုံးတော့မေတ္တာလို့ပဲသုံးလိုက်တော့တာပဲနော်အဲ့တော့မေတ္တာဆိုတာဘာလဲစဉ်းစားစရာဖြစ်တယ်နော်ဘယ်လိုအဓိပ္ပာယ်ပြန်မလဲမေတ္တာကိုချစ်ချင်းလို့ဘာသာပြန်လိုက်ရင်ဒါဘာသာပြန်မဲ့ဖြစ်တဲ့ definition မဟုတ်ဘူးနော်စကားလုံးတစ်လုံးကိုနောက်စကားလုံးတစ်လုံးနဲ့ပြောလိုက်တာပဲအဓိပ္ပာယ်မဟုတ်သေးဘူးနော်အဲ့တော့မေတ္တာဆိုတာကိုပါဠိစာပေထဲမှာတွေ့ဘူးတာကတော့အကျိုးကိုလိုလားခြင်းလို့တော့တွေ့တယ်နော် feeling ကိုပြောနေတာမဟုတ်တော့ဘူးနော်စဉ်းစားကြည့်နော် love က feeling မဟုတ်တော့ဘူးဘာလို့အကျိုးကိုလိုလားခြင်းဖြစ်နေတယ်မေတ္တာဟာငါခံစားခြင်းမဟုတ်ဘူးနော်မေတ္တာဟာငါအသိဉာဏ်ကနေဖြစ်ပေါ်လာတဲ့အကျိုးကိုလိုလားခြင်းဆိုတဲ့စေတနာပဲနော်အခုများသောအားဖြင့်တော့ခံစားချက်ကိုမေတ္တာလို့ love လို့ခေါ်နေတယ်အဲ့ဒါမဟုတ်သေးဘူးနော်အဲ့တော့အကျိုးကိုလိုလားခြင်းဆိုတာမှလည်းပဲဘယ်လိုအကျိုးကိုလိုလားတာလဲဒါလည်းထပ်ပြီးတော့စဉ်းစားသင့်တဲ့အချက်ပဲနော်ဟိုကြမ်းမာစေခြင်းနဲ့ဆိုလဲဒါလည်းအကျိုးကိုလိုလားတာပဲနော်ပညာတွေတတ်စေခြင်းနဲ့ဒါလည်းအကျိုးကိုလိုလားတာပဲစာဝတ်နေအဆင်ပြေစေခြင်းနဲ့ဒါလည်းအကျိုးကိုလိုလားတာပဲနော်လူမှုဆက်ဆံရေးမှာလည်းပဲအဆင်ပြေစေခြင်းနဲ့ဒါလည်းပဲအကျိုးလိုလားတယ်လို့ဆိုနိုင်တာပဲနော်ဒါလောက်ပဲလားဒီထက်ပိုနိုင်သေးလားပိုနိုင်သေးတယ်နော်ဘာတွေပိုနိုင်လဲဆိုတော့ကိုကတစုံတစ်ယောက်ကိုချစ်တယ်ဆိုရင်အဲ့ဒီလူဟာကိုယ့်ကိုအားကိုးစရာမလိုတော့တဲ့လူဖြစ်လာအောင်သူ့အထောက်ကိုပေးရမယ်နော်ဥပမာတာသမီမွေးလာတယ်ဆိုတော့ငယ်ငယ်လေးနော်ဒီကလေးကမိဘပေါ်မှာရာခိုင်နှုန်းပြည့်အားကိုးနေရတယ်နော်အားကိုးနေရတော့ဒီအချိန်မှာတော့သူ့အဆက်ဆက်ရပြုစုပေးရမယ်လောက်ကင်ပေးရမယ်တဖြည်းဖြည်းသူကြီးလာပြီနော်နည်းနည်းလေးကြီးလာတဲ့တပင်နဲ့သူလုံနိုင်တာသူကသူလုံပါစေတော့အဲ့ဒါမေတ္တာနော်ဥပမာသူကသူလမ်းလျှောက်နိုင်ပြီဆိုရင်သူ့ကိုချီမထားပါနဲ့ကြာချီထားရင်ဘာဖြစ်မလဲဆိုတော့ခြေထောက်တွေတိမ်သွားလိမ့်မယ်နော်အဲ့တော့လမ်းလျှောက်နိုင်တဲ့ရွေမှာလမ်းလျှောက်ပါစေလမ်းလျှောက်နိုင်အောင်သူ့အားပေးတယ်ကိုကြီးတယ်တခါလူသူလဲကျသွားရင်တော့ပြန်ပြီးတော့ဖေးမလိုက်တယ်နော်ပြီးရင်လမ်းမလျှောက်နဲ့လို့ပိတ်ပင်မလားဆိုတော့မပိတ်ပင်ဘူးနော်အခုလဲကျသွားပြီမဲ့ထလျှောက်အောင်တဖြည်းဖြည်းပို့ပြီးတော့ကြီးလာမယ်အားတန်လာရင်သူလဲမကြတော့ဘူးနော်အဲ့တော့သူ့အားသူကိုးနိုင်အောင်သူ့အထောက်ကူပေးလိုက်တာနော်ဒီထက်နည်းနည်းလေးကြီးလာရင်ငယ်ငယ်တုန်းကတော့သူ့ပါးစပ်ထဲထိအောင်ထည့်ပေးရတာဝိက္ခာစားတော့ဆိုတော့နှုတ်ကိုပါးစပ်ထဲထိအောင်ထည့်ပေးရနည်းနည်းလေးကြီးလာရင်စားစရာပျော့ပျော့လေးကိုဇွန်းနဲ့ခုန်ပေးတယ်ဒီထက်နည်းနည်းလေးကြီးလာရင်ဇွန်းနဲ့ပကံနဲ့သူ့ပေးလိုက်တော့ခွန်မပေးနဲ့တော့ခွန်ပေးနေရင်ချစ်ရမရောက်တော့ဘူးနော်ခွန်ပေးနေရင်ဘာဖြစ်လဲဆိုတော့ကိုယ့်ဘုံမှာမိခိုနေအောင်လုပ်တာနော်သူဟာသူကိုလို့မရအောင်လုပ်ထားတယ်တူနေတယ်နော်အဲဒီထက်နည်းနည်းကြီးလာပြီဆိုရင်သူဟာသူအိုးခွက်ပကံတွေကနေခူးခပ်ပြီးတော့သူယူစားတော့နော်တဘောက dependent ဖြစ်တာနဲတစ်ထက်နဲအောင်သူအားပေးရမယ်ကူညီရမယ်ပြုစုပေးရမယ်နော်တခါကြီးကပင်စင်တွားဖို့နေပြီလို့ကြားတယ်ယူပြီးပြီလားဩတုံးလားတကယ်တော့ဒီနေ့တော့ကဲသိတယ်ဒီတကာကြီးကိုဗုဒ္ဓခရိတ်မှာတော့တွေ့ဘူးတယ်မိတ်သွားလို့နောက်တော့ပြန်တတိရတာဗုဒ္ဓခရိတ်ပြောလက်စားစကားလေးအေးစစ်စစ်ပြောဦးမယ်နော်အဲ့တော့ဟို
အဲ့လိုသားသမီးလေးတဖြည်းဖြည်းကြီးလာပြီနော်ကြီးလာတော့ချက်တာနော်ရာဂနှုံးပြည့်ကိုယ့်ပေါ်မှာအားကိုးမိခိုနေရတဲ့အဖြစ်ကနေတဖြည်းဖြည်းတနေ့တခြားသူကြီးလာလေသူ့အားသူကိုးနိုင်အောင်သူ့အခွင့်အရေးပေးရလေပဲနော်မှန်တော့သူ့အားသူကိုးနိုင်အောင်လုပ်ပေးတာအကူအညီပေးတာအခွင့်အရေးပေးတာလဲမှန်တယ်နော်အဲ့လိုနဲ့ဒီထက်ပိုကြီးလာလို့ရှိရင်သူ့ကိစ္စသူ့ဟာသူလုပ်နေအောင်ကြားလေးသူ့ပို့ပြီးတော့အားပေးရမယ်ကူညီရမယ်နီလန်းပေးရမယ်တော့ကလေးတွေဟာကိုယ့်ဟာကိုယ်လှုပ်ချင်စိတ်ရှိတယ်သိကျင်စိတ်နဲ့လှုပ်ချင်စိတ်ကမွေးရပါဖြစ်ပါတယ်အဲ့တော့ကလေးငယ်လေးတွေကလူကြီးတစ်ခုလုံးနေလှုပ်ချင်တယ်ဆိုဝင်လှုပ်တတ်တယ်နော် let me do it လို့တချို့ကလေးလေးတွေကပြောတတ်တယ်နော်ဝင်လှုပ်ချင်တယ်ပကံဆေးတယ်ဆိုလဲဝင်ဆေးချင်တယ်တခုခုအလုပ်လုပ်တယ်ဆိုလဲဝင်လှုပ်ချင်တယ်နော်အဲ့လိုအဲ့တော့သူတို့လှုပ်ချင်တာကိုမတားဆီးရအောင်သူတို့လှုပ်ချင်တဲ့များလှုပ်ခွင့်ပေးရမယ်သူတို့လှုပ်လိုက်လို့နည်းနည်းပါးပါးပြည့်စည်ချင်တယ်ပြည့်စည်မယ်ကိစ္စမရှိဘူးဒီကိုအားကိုချင်တဲ့စိတ်လှုပ်ချင်တဲ့စိတ်ကိုမတားဆီးရဘူးကြားလေးပို့ပြီးတော့လှုပ်ချင်နေဖြစ်လာအောင်အားပေးရမှာပဲနော်ဒါတနည်းအားဖြင့်သူပညာရေးလည်းဟုတ်တယ်သူကသူကိုယ်တဲ့အလုပ်ဖြစ်တယ်နော်ဒီလိုနဲ့တဖြည်းဖြည်းအသက်ကြီးလာလေပို့ပြီးတော့လွတ်လပ်လေကိုယ့်ဟာကိုစဉ်းစားရဆုံးဖြတ်ရလိုအပ်ကိုင်းလေဖြစ်လာမှာနော်အဲ့တော့သားသမီးကိုချစ်ရင်စဉ်းစားခွင့်ပေးပါမိဘကနေရာတကာစဉ်းစားပြီးတော့မပေးပါနဲ့နော်မိဘကမစဉ်းစားပေးတာမချစ်လို့မဟုတ်ဘူးသူတို့ဟာသူတို့စဉ်းစားတတ်အောင်လမ်းကြောင်းပေးုံမပေးသူတို့ဟာသူတို့ဆုံးဖြတ်တတ်အောင်သူတို့အားပေးပါနော်အဲ့တော့စဉ်းစားတတ်ဆုံးဖြတ်တတ်မှသာလွတ်လပ်တဲ့လူဖြစ်လာမယ်နော်အဲ့တော့ကိုယ့်အကိုစဉ်းစားပြီးကိုယ့်အကိုဆုံးဖြတ်တာမှားသွားရင်လည်းပဲကိုယ်တာဝန်ဖြစ်တယ်နော်အဲ့တော့တချို့ကတာဝန်ကိုကြောက်တာနဲ့ပဲမစဉ်းစားဘူးမဆုံးဖြတ်ဘူးစဉ်းစားလိုက်ရင်ဆုံးဖြတ်လိုက်ရင်တာဝန်ယူရတော့မယ်အဲ့တာဝန်ယူရမှာကြောက်တယ်အဲ့လိုတာဝန်ယူရမှာကြောက်တဲ့စိတ်ဓာတ်မျိုးမသွင်းပေးပဲနဲ့မကြောက်အောင်သူတို့လေ့ကျင့်ပေးရမယ်နော်အဲ့တော့ကြက်တလောက်ဘယ်လိုကိစ္စမျိုးဖြစ်ဖြစ်သူ့အတူစဉ်းစားသူ့အတူဆုံးဖြတ်သူ့အတူတာဝန်ယူမှားသွားရင်ကိုယ့်အကိုပြင်အဲ့လိုနဲ့နေသွားမှသာတကယ်ပြင်ပလောကလက်တွေ့ဘဝကိုရင်ဆိုင်ရတဲ့ခါမှာကိုယ့်အကိုစဉ်းစားနိုင်ဆုံးဖြတ်နိုင်တာဝန်ယူနိုင်တဲ့သူဖြစ်လာမယ်နော်နောက်ဆုံးမှာဘယ်သူကိုမှအာမကိုရတော့ပဲနဲ့ကိုယ့်ခြေထောက်ပေါ်မှာကိုရက်တည်နိုင်တဲ့လူတစ်ယောက်ဖြစ်လာမယ်နော်အဲ့တော့လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ခြေထောက်ပေါ်သူရက်တည်နိုင်အောင်သူ့လုပ်ပေးရမယ်သူ့အားသူကိုးနိုင်အောင်သူ့လုပ်ပေးရမယ်နော်သူတို့ကမှမိခုံမှုနည်းနဲ့နှမြနည်းအောင်လုပ်ပေးရမယ်နော်အဲ့တော့တချို့လူတွေကအဲ့လိုချစ်တဲ့နဲ့ပတ်သက်ပြီးတော့သူတို့ခံစားချက်ကလေးတွေကိုပြောပုံဆိုပုံမျိုးရှိတယ်နော် they think of love in terms of having positive feelings for others ခုနပြောရတဲ့ပဲလို့ပဲနော်ချစ်တယ်ဆိုတာသူ့စိတ်ထဲမှာ positive feeling ရှိတာလို့သူတို့ယူဆတယ်နော်ငါသူ့ကိုသိချစ်တယ်တကယ်တော့ positive feeling ထက်ပိုအရေးကြီးတာကအသိဉာဏ်သူ့ရဲ့တိုးတက်မှုကြီးပွားမှုလွတ်လပ်မှုကိုအလိုရှိတယ်ဒီထက်ပိုတစ်ဆင့်ပြောရမယ်ဆိုရင်မြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်လွတ်လပ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်ရလာအောင်သူ့ကိုအထောက်အကူပေးခြင်းတယ်အဲ့ဒါမှတကယ်မေတ္တာလို့ပြောလို့ရမယ်နော်တရားဘက်ကနေကြည့်မယ်ဆိုရင်တော့အဲ့ဒီအဆင့်ထိအောင်ရောက်မှနော်ဥပမာမြတ်စွာဘုရားရဲ့တရားတွေအားလုံးပေါ်မှာထားတဲ့မေတ္တာဘယ်လိုမေတ္တာမျိုးလို့ဆိုမလဲအားလုံးကိုတရားကိုသိပြီးတော့လွတ်လပ်တဲ့သူအေးချမ်းတဲ့သူဖြစ်သွားစေခြင်းတယ်နော်အဲ့တော့မြတ်စွာဘုရားနဲ့တပိတန်ဃာတွေတပိဒကာဒကမတွေပြောဆိုဆက်ဆံပုံတွေကိုစာပေထဲမှာတွေ့ဦးပါလိမ့်မယ်နော်တပိတန်ဃာတွေကိုပဲကြည့်ကြည့်နော်နောက်ဆုံးပြိဋိမနာတုံးမှာညီတော်အာနန္ဒာကမေးတယ်မြတ်စွာဘုရားမရှိတော့တဲ့ခါမှာတန်ဃာတွေနဲ့ပတ်သက်ပြီးဘယ်လိုစီစဉ်ရမလဲမြတ်စွာဘုရားငါဘုရားဟောတဲ့ဓမ္မဝိနည်းဟောအားလုံးဟောထားပြီးပြီတဲ့အဲ့ဒါသင်တို့ဆရာပဲတဲ့ငါဘုရားသင်တို့ယဟန်တန်ဃာတွေပေါ်မှာအကြီးကဲအဖြစ်နဲ့အုပ်ချုပ်ခြင်းတဲ့သူမဟုတ်ဘူးအဲ့တော့ဗုဒ္ဓဘာသာတရားကိုကြည့်ရင်တော်တော်စမ်းကြယ်တာနော်မြတ်စွာဘုရားဟာသူ့နေရာမှာအစာရည်မဲ့သူမထားခဲ့ဘူးဟောခဲ့တဲ့တရားနဲ့ဝိနည်းတွေကိုပဲအဲ့ဒါကိုပဲဆရာအဖြစ်နဲ့ထားခဲ့ပြီနော်ပုဂ္ဂိုလ်ဆွဲလွှမ်းမိုးလို့ကြီးစိုးလို့တဲ့သဘောမရှိဘူးနော်ဒီတရားကိုပဲအသိဉာဏ်နဲ့နားလည်အောင်ကြိုးစားပြီးတော့ကိုယ့်ဟာကိုယ်အသိလေးနဲ့နေသွားစေခြင်းတယ်လွတ်လပ်မှုကိုအပြည့်ပေးလိုက်တာပဲနော်အမတန်နဲ့တဲ့အမတန်ဆင့်မြင့်တဲ့မေတ္တာလို့ဆိုနေတယ်နော်အဲ့ကိုယ့်ကိုမိခိုနေအောင်အားကိုးနေအောင်မလိုအပ်ပဲနဲ့အကူအညီတွေအများကြီးပေးနေတာမျိုးဟာမေတ္တာမဟုတ်ဘူးနော်သူ့ဟာသူမစင်းစားရဲအောင်မစင်းစားတတ်အောင်မလုပ်ရဲအောင်ချုပ်ချယ်နေတာလဲမေတ္တာမဟုတ်ဘူးကိုကနေရာတွေကစဉ်းစားပြီးဆုံးဖြတ်ပေးတာမေတ္တာမဟုတ်ဘူးနော်အဲ့တော့
they think of love in terms of having positive feelings for others, of taking care of others. Taking care ofမေတ္တာလို့ဒီလိုယူဆတယ်နော်သူကိစ္စတွေလည်းလုပ်ပေးတာကိုမေတ္တာလို့ယူဆတယ်နော်ဒါလုံးဝမလိုအပ်ဘူးလားဆိုတော့မလိုအပ်ဘူးလို့မဆိုနိုင်ဘူးနော်မွေးကစားကလေးလေးဟာသူ့ကိုကဲလို့မဲ့သူ့ကိုပြုစုဆက်ရှောက်မဲ့သူမရှိရင်သူသေသွားမယ်နော်လိုအပ်တယ်နော်ဒါပေမဲ့မလိုအပ်ပဲနဲ့နေရာတွေကလိုက်လုပ်ပေးနေဘယ်နဲ့နေမလဲသူ့ကိုလူကြီးဖြစ်ခွင့်မပေးရရောက်သွားတယ်နော်အဲ့တော့လူတယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ကိုလူကြီးဖြစ်ခွင့်ပေးရမယ်သူ့အတိုင်းတာလေးနဲ့တူနော်လူကြီးဖြစ်လာနိုင်အောင်လည်းပဲစဉ်းစားတတ်အောင်ဆုံးဖြတ်တတ်အောင်ဤမျိုးစုံနဲ့သူ့ကိုအကူအညီပေးရမယ်နော်မပိတ်ပင်ရအောင် of taking care of others and of self-sacrifice self-sacrifice ဆိုတာကိုအနစ်နာခံလိုက်တာနော်သူများအတွက်အနစ်နာခံတာဒါကိုမေတ္တာလို့ယူဆကြတယ်နော်အထက်လျော်အဖြစ်တော့မှားတယ်လို့မဆိုနိုင်ဘူးနော်မှန်ပါတယ် self-sacrifice ကလည်းပဲမေတ္တာရဲ့လက္ခဏာတစ်ခုပဲဥမာမိလောင်နေတယ်နော်အိမ်ထဲမှာကလေးတယောက်ရှိနေတယ်ဘယ်နဲ့လုံးလဲအသက်ဆုံးပြီးတော့ဒီအိမ်ထဲအတင်းဝင်ပြီးတော့ဒီကလေးကိုရအောင်ထုတ်အောင်ပါပဲဒါသူ့ကိုချစ်တာပဲနော်မေတ္တာသဘောပဲဒါ self-sacrifice ပဲဒီလိုလုပ်ရင်လည်းကိုယ်ပါအဲ့မိထဲမှာတည်ခြင်းလည်းတည်သွားနိုင်တာပဲနော်အဲ့တော့အဲ့ဒါကိုလည်းပဲမေတ္တာခေါ်တာပဲနော်တိုးတော့ဒီလောက်နဲ့မလုံလောက်သေးဘူးခုနပြောသလိုပဲသူတစ်ပါးအတွက်အနစ်နာခံပါတယ်ဆိုပြီးတော့သူတစ်ပါးရဲ့ဘဝကိုအပိုင်စီးထားတာမျိုးရှိတယ်သတိထားကြည့်ရင်တွေးလိုက်ပတ်ဝန်းကျင်မှာနော်ငါကနေတို့အတွက်တက်လို့အနစ်နာခံလာတာဆိုပြီးတော့အတိတ်ပဲကငါကနင်တို့အတွက်အနစ်နာခံလာတာမို့လို့ငါပြောတဲ့စကားကိုနင်တို့တတွေမသိမ့်လိုက်နာရမယ်နော်နင်တို့အသိဉာဏ်နဲ့နင်တို့မစင်စားနဲ့တော့ငါပြောတာကိုခေါင်းကြီးလိုက်လက်ခံလိုက်ငါလုပ်ပေးတာကိုလက်ခံတော့ငါကောင်းတယ်ဆိုရင်ကောင်းတယ်လို့ပဲယူဆတော့ငါမကောင်းဘူးဆိုမကောင်းဘူးလို့ပဲယူဆရတော့ငါကနင်တို့အတွက်နင်နာခိုင်းတဲ့အတွက်ကြောင့်နင်တို့ဘဝနဲ့ပတ်သက်ပြီးတော့အဆက်ရရာငါမှဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ဒီလိုသဘောထားမိတတ်တယ်နော်တချို့ဒီလိုသဘောထားမိတာမျိုးတွေရှိတတ်တယ်နော်ပြောလဲပြောတာတွေအများကြီးကြားပါတယ်နင်တို့အတွက်ငါဘယ်လောက်နင်နာခံခဲ့ရတယ်လဲဆိုတာအဲ့တော့တကယ်မေတ္တာဟာအဲ့ဒီစကားကိုထည့်ပြောလို့မရှိဘူးလူတယောက်ကိုတကယ်မေတ္တာထားရဆိုရင်မင်းအတွက်ငါအနစ်နာခံခဲ့တယ်လို့မပြောသင့်တော့နော်အဲ့လိုပြောရင်တကယ်မေတ္တာမဟုတ်တော့ These aspects of love are undoubtedly important parts of the picture နော်အခုနပြောခဲ့တဲ့ချက်တွေဟာဒီမေတ္တာဆိုတဲ့ရုပ်လုံးပေါ်ဖို့ရအတွက်မရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းတော့ဟုတ်ပါတယ်နော်မဟုတ်ဘူးလို့မဆိုလိုဘူးနော်ဟုတ်တော့ဟုတ်ပါတယ်နော် but what they do not always remember is that တို့တော့အဲ့လိုလုပ်နေတဲ့လူအဲ့လိုပြောနေတဲ့လူတွေသူတို့တတိမထားမိတဲ့အချက်ကဘာလဲဆိုတော့ at its highest အစစ်အမြင့်ဆုံးဖြစ်တဲ့မေတ္တာမှာနော် love is more closely aligned with realism than with feelings နော်တကယ်အစစ်အမြင့်ဆုံးပြောမယ်ဆိုရင်မေတ္တာဆိုတာအဖြစ်မှအခြေအနေမှန်ကိုသိပြီးတော့အဖြစ်မှအခြေအနေမှန်နဲ့ကိုက်ညီအောင်ဆက်ဆံနိုင်မှမေတ္တာလို့ဆိုလို့ရမယ်နော်အဲ့တော့ more aligned with realism နော် than with feeling တက်မဟုတ်တော့အဲ့တော့ဟိုတလောကအင်တေရောက်တဲ့ခါမှာသူ့အဖွားနဲ့မြီးနဲ့ပြောနေတဲ့စကားတခုကြားခဲ့ရတာနော်အဖွားကရှေးလူကြီးနော်အသက်80ကျော်လောက်ရှိနေပြီအိမ်ဘဝအိမ်အောက်တောင်ဆင်းနေတော့သူတို့အိမ်ကတော်တော်မြင့်ပါတယ်3တက်လောက်ရှိတယ်နော်မြီးလေးတွေက16နှစ်19နှစ်20ပတ်ဝန်းကျင်လောက်ရှိသေးတယ်10တန်းတက္ကသိုလ်အဲ့လောက်အဆင့်ရှိသေးတယ်နော်အဲ့တော့ဒီကလေးတွေကငယ်လေးတွေကဟိုသွားဒီသွားသူတို့သွားနေကြအကြောင်းသွားနေကျူရှင်သွားနေကြနော်ဒါပေမဲ့အဲ့ဒီကလေးတွေအိမ်ဘဝဆင်းသွားပြီဆိုတာနဲ့အဖွားကရင်တမမနဲ့အိမ်မှာနော်သူအင်မတန်ကြောက်နေတယ်အင်မတန်စိုးနေတယ်နေမတိထိုင်မတိဖြစ်နေတယ်နော်ကလေးတွေအချိန်မီဆိုတာကတော့ तू မျောလင့်တဲ့အချိန်ပေါ့နော်ပြမလာလို့ရှိရင် तू နေမကောင်းဖြစ်တော့မှာနော်တောကလည်းအင်မတန်များတယ်များတော့မြေးတွေကတခါလေကြတော့မတက်နိုင်ဘူးဒီဒုက္ခကိုမခံနိုင်တော့ဘူးနော်သူတို့အိမ်ပြင်ထွက်သွားတာနဲ့ဒီအဖွားတယောက်ကအိမ်မှာနေပြီးတော့ဒီလောက်ထိအောင်တောကတွေများနေတာကိုသူတို့မခံနိုင်တော့ဒါကြီးကသူတို့တော့ဝန်တို့ကြီးတစ်ခုလိုဖြစ်လာတယ်ငါတို့အဖွားငါတို့မချစ်ဘူးလားလို့မင်းတော့ချစ်တယ်လို့ပြောမှာနော်ဒါပေမဲ့အဖွားကဒီလောက်ကြီးပူးနေတာကိုတော့သူတို့မခံနိုင်ဘူးအဲ့တော့ခဏခဏအဖွားကိုပြန်ပြီးတော့ဖြောင်းပြတယ်အဖွားကဘာမှမပူပါနဲ့ဒီလိုပဲတွားနေကြလိုက်ကြပါဟဲ့နင်တို့ခက်ကကားတွေကလည်းများလိုက်တာနောက်မှတူယူနဲ့များလိုက်တာတော့ကြဘယ်မှာကားတိတ်တဲ့ကြားရပြန်ပြီနော်ငါတော့ကအင်တန်များတယ်အဲ့တော့အိမ်ဘွားအိမ်ကိုဆင်းအောက်ကိုဆင်းတာကိုမကြိုက်တော့ဖြစ်တယ်နော်အဲ့တော့အဲ့ဒါဘယ်လိုဖြစ်သွားလဲဆိုတော့ခေအခြေအနေကိုဒီဖွားမသိဘူးနော်
လူငယ်တွေရဲ့စိတ်ဓာတ်ကိုလည်းမသိဘူးဒီခေတ်ဒီချိန်မှာသူတို့အဖွားတို့ခေတ်ကလူအိမ်ဘွားအိမ်အောင်မစင်အိမ်တွင်းမှာနေလို့မရတော့ဘူးနော်အဲ့တော့မသွားလို့မဖြစ်ဘူးသွားရမယ်သွားတဲ့ခါမှာအန္တရာယ်မရှိအောင်ထိမ့်သိမ့်ပြီးတော့ဘယ်လိုသွားတင်တယ်ဆိုတာကိုပဲသင်ပေးဖို့ပဲလို့တတိပေးဖို့ပဲလို့ပြပင်တားစီဖို့မသိဘူးနော်ဒီထက်မကတချို့ဆိုရင်ရအဝေးကိုသွားနေရတယ်တချို့နိုင်ငံခြားကိုသွားနေရတယ်နော်အဲ့တော့ခေတ်ခါလေးကဒီလိုဖြစ်လာနေတာဆိုတော့မိဘတွေကတာသမီကိုတကယ်ချစ်တယ်ဆိုရင်စဉ်းစားရမယ်တနေ့ငါတို့တာသမီတွေကငါတို့ကိုခွဲခွာပြီးတော့အရာဝေးကိုသွားနေရမှာနော်ရှိခေတ်ကလို့မဟုတ်တော့ဘူးတခြားနိုင်ငံကိုလည်းအခြေအနေရသွားတင်ရင်လည်းသွားရမှာပဲအဲ့လိုအခါမှာသူတို့ဘယ်လိုနေမလဲထိုင်မလဲနော်ဘယ်လိုလူတွေနဲ့ဆက်ဆံမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့စဉ်းစားတတ်ပြီလားအလေးအကျင့်ရှိနေပြီလားသဘောပေါက်ပြီလားဆိုတာစဉ်းစားထားတဲ့စဉ်းစားထားပြီးတော့အခုကတည်းကသွားလာလာနေတာထိုင်တာစားရတော့အပေါင်းတင်နေပါလိပေါင်းတာနော်ဘယ်ချိန်ဘယ်အခါမှာဘယ်နေရာကိုသွားတင်တယ်ဘယ်လိုသွားတင်တယ်အသက်အန္တရာယ်မရှိအောင်ဂုဏ်သိက္ခာမထိခိုက်အောင်ဘယ်လိုနေတင်တယ်ဘယ်လိုလူပေါင်းတင်တယ်မပေါင်းတင်မှုဆိုတာအစလူကဲခတ်တတ်အောင်မိဘတင်ပေးဖို့လိုတယ်ဒီလိုတင်မပေးလို့ရှိရင်တစ်ချိန်မှာပြုံးနဲ့ထွက်သွားတဲ့ခါမှာသူတို့အကြီးကျယ်ဒုက္ခရောက်လိမ့်မယ်နော်အဲ့တော့အချင်းကြီးမှန်ကိုနားလဲပြီးတော့သူတို့ဘဝနဲ့သူတို့ကိုက်ညီအောင်နေတတ်အောင်တင်ပေးမှဓမ္မတကယ်မေတ္တာလို့ဆိုနေတယ်တို့မဟုတ်ရင်တော့တန်အောင်စင်ကြီးလို့တောကကြီးနေတာကိုပဲမေတ္တာလို့အတိတ်ပဲကောက်မိလိမ့်မယ်နော် Genuine love wants what is best for the other စစ်မှန်တဲ့မေတ္တာသူ့အတွက်အကောင်းဆုံးဘာလဲဆိုတာကိုအလိုရှိတယ်ငါအတွက်အကောင်းဆုံးဘာလဲဆိုတာမဟုတ်ဘူးနော်သူ့အတွက်ဘယ်ဟာအကောင်းဆုံးလဲသူ့အတွက်ဘယ်လိုနေရရင်အကောင်းဆုံးဖြစ်မလဲအဲ့ဒါကိုလို့အလိုရှိတယ်နော် even if it means risking the relationship risking the relationship ဆိုတာအဓိပ္ပာယ်ပါတော့ကိုယ်ခွဲခွာသွားတာပဲနော်အဲ့တော့သူ့အတွက်အကောင်းဆုံးဟာငါ့ကိုခွဲခွာသွားတာပဲလို့ဒီလိုသိရလို့ရှိရင်လည်းပဲကိစ္စမရှိဘူးသွားတော့လွတ်နိုင်ရမယ်နော်အခုကအများသောအားဖြင့်တော့မေတ္တာလို့ပြောနေကြတာငါနာမှနေငါနာခွဲမသွားနဲ့ဘယ်မှမသွားနဲ့နေမရှိရင်ငါနေလို့မဖြစ်ဘူးဒါတွေမကောက်ဘူးနောက်ဆုံးဘယ်လိုလုပ်တတ်သလဲတွေ့လိုက်တဲ့နည်းနဲ့ငါမရှိရင်နေလို့မဖြစ်အောင်လုပ်လိုက်တယ်နော်တချို့ကဒါကိုနှစ်ပေါင်းများစွာကတည်းကတခါတည်းကိုစီစဉ်ပြီးတော့လုပ်လာတယ်လို့ဖြစ်နေတယ်သူတို့တေချာစဉ်းစားထားတော့ဟုတ်ချင်မှဟုတ်မှာပေါ့နော်တိုးတော့ဟိုငငယ်လေးတည်းကအထူးဖြင့်မိဘနဲ့သားသမီးဆိုရင်နော်ဘယ်မှလည်းလင်မယားဆိုလည်းဒီလိုပဲငါမရှိရင်သူနေလို့မဖြစ်အောင်လုပ်ထားလိုက်တယ်နော်မလုပ်တတ်မကင်တတ်မသွားတတ်မလာတတ်မပေါင်းတတ်အောင်လုပ်ထားလိုက်တယ်အဲ့လိုဆိုရင်ခြေထောက်ကောလက်ကောတုတ်ထားသလိုဖြစ်နေပြီခြေရောလက်ကောချိုးထားသလိုဖြစ်နေပြီငှက်ကလေးလိုပဲအတောင်မောင်ကကြီးနဲ့ကိုက်ပြက်လိုဖြစ်သွားပြီနော်သူပြန်လို့မရလို့ရှိရင်ငါကြွေးတာစားပြီးငါထားရမှာသူနေရတော့မယ်နော်အဲ့တော့ဘယ်လိုပြောမလဲဆိုတော့ငါကဒီငှက်ကလေးကိုချစ်လုံးလို့အတောင်ပံလေးဖြတ်ပြီးတော့ငါလှောင်ရင်းလေးနဲ့ထည့်ပြီးတော့အချိန်မှန်မှန်ကအစာနဲ့ရည်နဲ့ပေးထားတာချစ်လုံးလို့ပါဒီလိုပြောလိုက်မယ်နော်မဟုတ်ဘူးအဲ့ဒါချစ်တာမဟုတ်ဘူးနော်အဲ့ဒါပိုင်ဆိုင်ခြင်းတဲ့သဘောအဲ့ဒါသူ့အကျိုးကိုလိုလားတာမဟုတ်ဘူးကိုယ့်အကျိုးကိုပြန်လိုလားနေတာနော်သူ့အတွက်အကောင်းဆုံးဖြစ်အောင်လုပ်ပေးတာမဟုတ်ဘူးကိုယ့်အတွက်အကောင်းဆုံးဖြစ်အောင်လုပ်နေတာနော်ဒါတွေကအများကြီးဖြစ်နေတယ်နော်လေးလေးနက်နက်ရိုးရိုးသားသားကိုယ့်အကိုစဉ်းစားပါနော်လုံးမိရသားဖြစ်နေတယ်နော်အများလည်းဒီလိုပဲလုပ်နေကြတော့ဒီလိုလုပ်တာပဲကောင်းတယ်လို့လည်းထင်ချင်းလည်းထင်ပါပဲနော် Love wants the beloved to become strong နော်မေတ္တာအစစ်မှာကိုကချစ်တဲ့သူကို strong ဖြစ်လာအောင်နော်ခိုင်မာတဲ့သူဖြစ်လာအောင်သူကလုပ်ပေးခြင်းတယ်နော်အဲ့ဒါကိုလိုလားတယ်နော်ငါချစ်တဲ့သူကခိုင်မာတဲ့သူဖြစ်ရမယ်ပြော့ညံ့တဲ့သူမဖြစ်ရဘူးအားငယ်တတ်တဲ့သူမဖြစ်ရဘူးနော်ဘာဘူးမှအားငယ်တတ်ဘူးနော်မကြောက်တတ်ဘူးတတ်တိရှိတဲ့သူအဲ့လိုဖြစ်အောင်သူ training ပေးရမှာနော်အဲ့တော့သားသမီးကိုချစ်တယ်ဆိုရင်အားငယ်အောင်မလုပ်သင့်ဘူးတချို့မိဘတွေကသားသမီးကိုချစ်တော့အပြင်မထွက်ရအောင်ကြောက်အောင်အများကြီးပြောတယ်ဟိုမသွားနဲ့ဒီမသွားနဲ့ဟိုကဖြစ်လိမ့်မယ်ဒီကဖြစ်လိမ့်မယ်နော်ကြောက်အောင်အများအားပြောတော့သားသမီးတွေကကြာတော့ကြောက်ပြီးတော့မသွားရတော့ဘူးမလုပ်တတ်မကင်တတ်တော့ငငယ်လေးတွေကဒီစကားကိုထပ်ခါထပ်ခါပြောရင်အင်မတန်ဆွဲမြဲသွားတာနော်သူ့ရဲ့ personality ကိုကအဲ့လိုဖြစ်သွားတာလုံးဝကိုပျော့ညံ့တဲ့ personality ကိုယ်ကိုယ်သွေးတွေကဖြစ်သွားတယ်နော်သူအားသူမကိုရဲတော့ဘူးနေရာတကာအမေဖေးရလုပ်ပေးမယ်နော်ခုနပြောသလိုသမင်းစားတတ်တဲ့အရွယ်မှာဇွန်းနဲ့ထိုင်ခုန်ပေးမယ်တချို့ဆိုရင်ဆလင်းကားနဲ့အရွယ်တောင်ဇွန်းနဲ့ထိုင်ခုန်ပေးနေတာရှိတယ်နော်ချစ်လို့ပါနော်
တခါတလေဆိုရင်တော့ထားပါတော့နော်ဒါမြတ်တာရဲ့ expression လို့ပြောလို့ရမှာနော်ဒါပေမဲ့ငါမရှိရင် तू နေလို့မဖြစ်အောင်နော်ကိုယ့်ကိုယ်ပဲအမြဲတမ်းအားကိုးနေအောင်လှုပ်ထားမိပြီဆိုရင်တော့ချစ်ရမရောက်တော့ဘူး love wants the beloved to become strong and independent နော် dependent ဆိုတာမိခိုးပြနေတာနော် independent ဆိုတာမိခိုးမှုမရှိတော့တာလွတ်လပ်သွားတာနော်အဲ့တော့ဒီလို independent ကဘယ်လောက်ထိအောင်ကျေပြန့်တယ်လဲနော်အဲ့တော့ financial independence နည်းနည်းလေးကြီးလာရင်သူ့ငွေသူရှာပြီးတော့သူ့ခြေထောက်ပေါ်သူရပ်တည်နေအောင်သူ့အားပေးရမယ်ရှာတက်ဖွေတက်အောင်လှုပ်တက်ကန်တက်အောင်သူ့ကိုတင်ပေးလိုက်ရမယ်နော်ပတ်စံလူတိုင်းပေးပါလို့ဖြန့်တောင်းနေရတာမကောင်းဘူးနော်ကိုငယ်ငယ်လေးတုန်းကတော့ထားပါတော့နည်းနည်းလေးကြီးလာရင်သူ့ကသူရှာတက်အောင်သူ့တင်ပေးရမယ်သူ့ကသူရှာနေသွားရင်သူနည်းနည်း independent ဖြစ်သွားတာပဲနော်ဒါပေမဲ့မိဘတွေကတချို့အိမ်တော်ကြီးမှာဆိုရင်လည်းပဲယောက်ျားခင်ပွန်းတွေကဒီအလုပ်လုပ်ကန်ခွင့်ကိုမပေးဘူးချုပ်ချယ်ထားတယ်နင်လို့ဖို့ဘာလို့လဲငါရှာကျွေးနေတာပဲနော်ဒါကဒီဖုံဖုံရဲ့ညီမတွေထဲမှာနှမတွေထဲမှာအဲ့လိုရှိတယ်အဲ့ဒါနှမလေးတယောက်ရဲ့အိမ်တော်မှာသူ့ယောက်ျားအဲ့လိုပဲပြောတယ်နော်သူဒီနှမလေးကအလုပ်လုပ်ချင်လို့ရှိရင်ပြောလိုက်ရင်အကြည့်ချက်စိတ်ဆိုးတယ်ရံဖြစ်တယ်နင်လို့ဖို့မလိုဘူးအိမ်မှာအေးဆေးနေငါရှာကျွေးနေတာထိုင်စားဒါမှတဖြည်းဖြည်းစီးပွားရေးအခြေအနေကပျက်စီးယိုယွင်းလာပြီးတော့လုံးဝမရှာနိုင်တဲ့ခါကျတော့ပြဿနာအကြီးကျယ်ဖြစ်ပြီနော်ဒုက္ခအကြီးကျယ်ရောက်ပြီအဲ့ဒီအချိန်ကျမှဆိုတာနှစ်ပေါင်း20လောက်နောက်ကျသွားပြီနော်အဲ့ဒီအချိန်ကျမှအလုပ်ထွက်လို့တော့ဆိုတော့မလုပ်တတ်တော့ဘူးနော်နှစ်ပေါင်း20လောက်အိမ်ထဲမှာနေလာတာဘာမှမလုပ်ဘူးမလုပ်တတ်တော့ဘူးနော်အဲ့တော့ financially independent ဖြစ်အောင်တာသမီးကိုစောစောစီးစီးတကလမ်းဖွင့်ပေးရမယ်နော်လင်မယားဆိုလည်းပဲကိုယ်ဇနီးဟာသူ့ဟာသူရှာတတ်ဖို့တောင်းသူ့အချင်းကြီးဖန်တီးပေးလိုက်ရမယ်နော်ငွေကြီးနဲ့ပတ်သက်ပြီးတော့ကိုယ့်ဘုံမှာရာခိုင်နှုန်းပြည့်မိခုံမှုမရှိရဘူးနည်းနည်းပါးပါးမိခုံမှုကတော့ရှိချင်ရှိပါစေနော်ရာခိုင်နှုန်းပြည့်တော့မဖြစ်သင့်ဘူးနော်ပြီးတော့ emotional independence emotional independence ဆိုတာကဥပမာဒီတယောက်ဝင်နေနေနောက်တယောက်ကပါလိုက်ဝင်နေရတော့တာနော်ဒီတယောက်ငွေနောက်တယောက်ကပါလိုက်ငွေရတော့ဒီတယောက်စိတ်ညစ်ရင်နောက်တယောက်ကပါလိုက်စိတ်ညစ်ရတော့တာအဲ့ဒါ emotionally independent မဖြစ်တာပဲနော်အဲ့တော့အမတ်တမဲ့ကြည့်မယ်ဆိုရင်ငါဝင်နေရင် तू ကပါလိုက်ဝင်နေတယ်ငါငွေရင် तू လည်းလိုက်ငွေတယ်ငါ့ကိုသိချစ်တာပဲလို့ထင်မယ်နော်ကျင်းတ်ဆရာလို့ထင်မယ်နော်ငါလည်းငို तू လည်းငိုဘာဆက်လို့အောင်ပါလဲနော်နောက်မှပြဿနာရှိလို့ငါငိုရင် तू ကခေါင်းအေးစိတ်အေးနဲ့ဒီကိစ္စဘယ်လိုဖြေရှင်းရမယ်ဆိုတဲ့နီလန်ကိုရှာပေးနိုင်မှာဆွေးနွေးပေးနိုင်မှာနော်အဲ့တော့ तू က emotionally independent ဖြစ်မှသာကိုယ်အထောက်အကူပေးနိုင်မယ်နော် emotionally independent မဖြစ်ရင်အထောက်အကူမပေးနိုင်ဘူးနော်psychologically လည်း independent ဖြစ်အောင်နော်စိတ်ဓာတ်ပိုင်းဆိုင်ရာမှာတည်ငြိမ်မှုအေးချမ်းမှုသူ့ဟာသူရှိရမယ်သူစိတ်ချမ်းသာမှုကိုငါလုပ်ပေးနေဖို့မလိုဘူးရုပ်တရက်စဉ်းစားလိုက်ရင်ဒါနောက်ဆုံးသိမကောင်းဘူးနော်ငါကသူ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ် तू ကငါ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ်ဒီလိုမျှော်လင့်ကြရနော်တကယ်ဖြစ်ကြတာလားစဉ်းစားကြည့်စမ်းပါမိဘစိတ်ချမ်းသာအောင်သားသမီးကတကယ်လုပ်ပေးနေတယ်လားသားသမီးကြောင့်စိတ်ဆင်းရဲတဲ့မိဘတွေဘယ်လောက်များတယ်လဲအမှန်တမ်းများတယ်နော်99% တော့ကမယ်မထင်ဘူးနော်မိဘကြောင့်သားသမီးစိတ်ဆင်းရဲတာကိုရှိတာပါပဲနော်အဲ့ဒါကဘယ်လောက်များမလဲဒါလည်းများတာပဲနော်ရာခိုင်နှုန်းအတိအကျတော့ပြောလို့တော့မရဘူးပေါ့နော်အဲ့တော့ psychologically independent ဖြစ်ဖို့ဆိုတာ तू တော်တော်ကို strong ဖြစ်မှရနော်သူစိတ်ကို तू သိပြီးတော့ तू က तू တည်ငြိမ်အောင်အေးချမ်းအောင်နေလို့ရတယ်သူ့ကိုတယောက်ကလာပြီးစိတ်ဆင်းအောင်လုပ်မယ်ဆိုရင်တော့မှမရဘူးငါစိတ်ကိုသူများစိတ်ဆင်းအောင်လုပ်လို့မရဘူးငါစိတ်ကိုငါသိတယ်ငါတည်ငြိမ်အောင်အေးချမ်းအောင်နေလို့ရတယ်အဲ့ဒါကတော့တရားဘာဝနာမပါဘဲနဲ့မရဘူးနော်ဒါကြောင့်တကယ်ချစ်တတ်ဖို့ဆိုတာကကိုယ်တိုင်ကတရားအထုတ်မှရဘူးနော်တရားအမထုတ်တဲ့သူတရားနဲ့ပတ်သက်ပြီးတော့အတိအမြင်လေးနဲ့မှုယဉ်ကျေးမှုမရှိသေးတဲ့သူဟာချစ်တော့ချစ်တယ်မချစ်တတ်သေးဘူးနော်ဒီစကားနှစ်ခုထပ်ခါပြောတာနော်မချစ်ဘူးလို့မဆိုလိုဘူးနော်ဒီဖုံဖုံကပြောနေတာလူတွေကတယောက်ကိုတယောက်မချစ်ဘူးလို့ပြောနေတယ်လို့ဒီလိုမဟုတ်ဘူးနော်ချစ်ပါတယ်မချစ်တတ်ဘူးနော်အဲ့တော့ကိုယ်တိုင်ကတည်ငြိမ်အေးချမ်းတဲ့သူရင့်ကျက်တဲ့သူခိုင်မာတဲ့သူဖြစ်မှသာသူများကိုတကယ်ချစ်တတ်တယ်နော်တို့မဟုတ်ရင်တော့သူဝင်နေတဲ့နဲ့လိုက်ပြီးဝင်နေတယ်သူငိုရင်လိုက်ငိုတယ်သူစိတ်ညစ်ကိုယ်ပါလိုက်စိတ်ညစ်တယ်သူကိစ္စတွေအဆင်မပြေကိုယ်ပါတခါတည်းခေါင်းမိတောက်ပြီးတော့ကြာရမရဖြစ်သွားတယ်အဲ့ဒါမျိုးကိုပဲချစ်တယ်လို့ထင်နေကြတယ်မဟုတ်ဘူးအဲ့တော့ psychologically independent ဖြစ်ရမယ်နော်အဲ့တော့ကိုယ်တိုင်ကစိတ်ကိုအေးချမ်းထားနေရမယ်နော်တာသမီတွေကတောကဖြစ်လို့ရောက်လာပြီဆိုရင်အေးအေးဆေးဆေးနားထောင်နေရမယ်အေးအေးဆေးဆေးသူတို့ပြန်ပြောပြနေရမယ်
သူတို့စိတ်အေးချမ်းမှုပေးနိုင်ရမယ်သူတို့မှပူနေတာကိုပါလိုက်ပူလိုက်လို့ရှိရင်နှစ်ယောက်စလုံးပူပြီးတော့ဘယ်သူမှမအေးတော့အဲ့တော့သူတို့စိတ်ကိုသူတို့နည်းနည်းကြည့်ပြီးတော့တီးပြီးတော့သူတို့ကသူတို့တည်ငြိမ်အောင်အေးချမ်းအောင်ဘယ်လိုလုပ်ရင်ရမလဲဆိုတော့မိဘကနီလန်းရှာပေးရမယ်တခြားမိတ်ဆွေတွေလည်းဒီလိုပါပဲနော်တယောက်ကိုတယောက်ကိုညီပေးခြင်းနေဆိုရင်သူ့ကိုတရားအားထုတ်ဖို့ရနီလန်းပေးရမယ်ငယ်ငယ်လေးတက်ကနော်15နှစ်အရွယ်လောက်ကလေးကဒါကိုလေ့ကျင့်ပေးသင့်တယ်နော်ဓမ္မသာသူက psychologically independent ဖြစ်လာမယ်နော်ပြီးတော့ intellectual independence ဆိုလည်းရှိသေးတယ်နော်ကိုယ်တစ်ခုခုသိခြင်းသူများပြောပြမှအသိမှာဆိုပြီးတော့ထိုင်ဆောက်နေရတယ်ဆိုရင်ဒီလိုက intellectually independent မဖြစ်ဘူးနော် dependent ဖြစ်နေတယ်အဲ့တော့ဆရာရဲ့တပည့်ဒီမှာဒါပိုတောင်အရေးကြီးတယ်နော်ငါတပည့်ဟာ तू သိကျင်တာကို तू ဟာ तू ရှာတတ်ရမယ် तू အဖြေကို तू ဟာ तू ရှာတတ်ရမယ်နော် तू ဟာ तू research လုပ်နေရမယ် research ဆိုတာဘယ်ဘာသာရမှာဖြစ်ဖြစ်ရှိတာပဲနော် Burmese major ယူလည်းပဲ research ရှိတာပဲ English major ယူလည်း research ရှိတာပဲ history ယူလည်း research ကရှိတာပဲနော်အဲ့တော့ तू ပြောတဲ့အချိန်ကိုငါစောင့်ပြီးတော့နေရမှာပဲဆိုရင်ဒါ dependent ဖြစ်သွားပြီနော်တပည့်ကိုအဲ့လိုနေရာမှာထားတဲ့ဆရာတပည့်ကိုချစ်ရမလို့ဘူးနော်ငါတပည့်ဟာသူ့ဟာသူရှာတတ်ရမယ်နောက်ဆုံးမှာဘယ်လောက်ထိအောင်ဖြစ်သွားမလဲဆိုတော့သူ့ဟာသူရှာရင်ဖွေရင်နဲ့ငါထက်တောင်ပိုသိတဲ့သူဖြစ်သွားရမယ်နော်အသိဉာဏ်ပိုင်းဆိုင်ရာမှာငါ့အပေါ်မှာမိခိုတဲ့သူအားကိုးတဲ့သူဖြစ်မနေရဘူးအခုအချိန်မှာတော့ तू လိုသေးလို့ငါအကူအညီတက်နိုင်တဲ့လောက်ပေးနေရတယ် तू လည်းယူနေရတယ်သူ့ကိုယ်တော်ပြောရမယ်မင်းတစ်သက်လုံးသူများကိုမိခိုလို့မရဘူးနော်မင်းတစ်သက်လုံးဆရာကိုလည်းမိခိုနေလို့မရဘူးမင်းသိချင်တာမင်းရှာရမယ်စဉ်းစားရမယ်တွေးခေါ်ရမယ်နော်သူ့ဟာသူတီထွင်ကြံစပြီးတော့ဆရာရဲ့လုပ်ပုံလုပ်နည်းနဲ့မတူအောင်လုပ်နိုင်ရမယ်ဆရာထက်ပိုကောင်းအောင်လုပ်နိုင်ရမယ်နော်အဲ့တော့အထူးသဖြင့်ပညာရှင်ဖြစ်လာပြီဆိုရင်ဒီသဘောထားရှိဖို့ပိုအရေးကြီးပါတယ်နော်အဲ့တော့ပညာရှင်ဟာရိုးသားတဲ့စိတ်ရှိတယ်သူသိတာကိုသိတဲ့လောက်တိတိကျကျတပည့်ကိုပြောပြတယ်နော်သူမသိတာကိုလည်းပဲမသိဘူးလို့ပဲရိုးရိုးသားသားပြောနိုင်တယ်ပြောရတဲ့တတ္တိလည်းသူ့မှာရှိတယ်အဲ့လိုတတ္တိရှိမှလည်းပဲသူဟာစိတ်ဓာတ်ခိုင်မာရင်းဖြစ်တဲ့သူလို့ပြောလို့ရမယ်နော်သူက emotionally ရော psychologically ရော independent ဖြစ်တဲ့သူလို့ပြောလို့ရမယ်နော်ပြီးတော့ကိုယ့်တပည့်ကအတက်ပင်ငယ်ဆိုလည်းပဲကိုယ့်ထက်သူကပိုသိနေတာလေးတွေရှိတတ်တယ်နော်တချို့နေရာမှာပေါ့ကိုမသိဘူးသူသိတယ်သူမသိဘဲနဲ့ကိုသိနေတာလည်းပဲရှိတာပါပဲနော်အဲ့တော့သူကမသိလို့ကိုကသိနေတာကိုကိုကပြောပြမယ်ကိုကမသိဘဲနဲ့ကိုတပည့်ကပိုသိနေတာကိုတပည့်စီကပြန်ယူနိုင်ရမယ်နော်အဲ့ဒါမှသာအဲ့ဒီဆရာသူကိုယ်တိုင်လည်းပဲ independent ဖြစ်တယ်လို့ဆိုလို့ရတယ်နော်သို့မဟုတ်ရင်ငါမသိတာကိုငါတပည့်ကပိုသိသွားရင်သူကငါအထက်ကိုရောက်သွားမှာပေါ့နော်အဲ့တော့အဲ့လိုမဖြစ်အောင်စောစောလေးကသူ့ကိုဥချိုးထားလိုက်နော်ပို့ပြီးတော့မသိအောင်သိဖို့ရအခွင့်မပေးနဲ့အကုန်လုံးပိတ်ထားလိုက်နော်မဆွေးနွေးပြီးတော့ငါဆွေးနွေးလိုက်လို့ရှိရင် तू ပိုသိသွားမယ်မဆွေးနွေးတော့ဘူးဆိုအဲ့ဒီဆရာကိုယ်တိုင်ကမေတ္တာမရှိတဲ့ဆရာဖြစ်သွားပြီနော်သူကိုယ်တိုင်က emotionally psychologically intellectually independent မဖြစ်ဘူးဒီလိုပြောလို့ရမှာနော်အဲ့တော့လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်ဘက်ဆုံးသူ့အားသူကိုသူ့ခြေထောက်ပေါ်သူရက်တည်နေတဲ့သူဖြစ်လာအောင်တဖြည်းဖြည်းသူအားပေးသွားအဲ့လိုမေတ္တာစေနာမျိုးထားဖို့ရထင်တယ်လို့မလွယ်ဘူးနော် Real love is never used to take away from others what they would not freely give. တကယ်စစ်မှန်တဲ့မေတ္တာဟာသူကလိုလိုချင်းချင်းမပေးဘဲနဲ့သူစီကဘာမှမယူဘူး။ဒီဘောကမေတ္တာဆိုတာလူယူလို့မရဘူး။တောင်းယူလို့တော့မရဘူးတကယ်တော့။သူဟာသူပေးလာမှပဲရတယ်။ Love outlives a lack of response. ကိုကတစ်ဖက်သားကိုတကယ်ချစ်တယ်ဆိုရင်သူကမရင်ကျက်သေးလို့ငယ်သေးလို့နော်သူ့ဘက်ကမမှန်ကန်ကန်တုံ့ပြန်မှုမပြုတ်လာလဲပဲကိုကတော့ဆက်ပြီးတော့သူပေးနေဦးမှာပဲနော်အဲ့တော့ဒကာကြီးတို့ကဆရာကြီးတွေဆိုတော့ဒါပို့ပြီးတော့သိမှာပါနော်ကိုကဆရာမကြီးတွေအနေနဲ့မေတ္တာနဲ့တပည့်တွေကိုအများကြီးတင်ပေးပြီမယ်သူတို့စီက response ကတော်တော်များများပြန်မလာဘူးနော်ကိုယ့်ရဲ့မေတ္တာစေနာကိုအသိမှပြည့်မှုဆိုတာတော်တော်နည်းတယ်နော်ခုဖြင့်အခုခေတ်မှာနေတယ်ဒါကိုလည်းပဲသူတို့စိတ်ဆိုးနေတာထက်သူတို့ဒီလိုတန်ဖိုးထားတတ်လာအောင်ပြောရတဲ့နည်းနဲ့ညံ့တင်မွေးတဲ့နည်းနဲ့သူတို့တင်ပေးရင်တော့ပိုကောင်းတယ်နော် selfishness
Koga selfless. Ko Jogo Mangabene, Turu Pinide, Turu selfish pinning. Lekha Umabe. No, she separate P. Turu Bidwaya Umabe. Damada, the Shinja and Turu Dawa, the Bopala, but Turu Lebe, selfless Pilali. No, and mistakes. Mara Yunari. Miban and Dad Mile, Amayan Surashida. No, Siadwe Leve, Amayan Surashina. No, good wega, Mother Rekama. They shut down, they chow down. Karagongo down, chung down, looked him. Two Mao Lekam, Tikam. Idicadulu Mother me, the Amadi being a good way, Tenganza Pite. The Duane, Shepulamlo, Jobulamlo, Saluba. The Amajambe, not a Mamabuya, to a Nibi little Pitwabi. The Loin Mare, the Lumaloin, the Mupi Vilolation, a man Edwali. A Masura, Nedwara, she. No, Mamma Usra, she go, she. No, a man Nedwara, she. Throw Sanabo Yejir, no. Mara will be a man Nedwa Ome to Nilampi would think. Niba left Mara, Siadama left Mara. That me left Mata, the very left Mata. The game made that Halushi to do Mau, shut down, chow down, looking. Malo Yemakan yell, a building. Mabi Maxeluba. No matter who is at fault. Mother Kisama, but do Marasura Yimchi. To Mamma go Mamma. Nibaga Madwane, Mother Barelo won't come up. And I will shepulum, joculum. See, I got Mother and Leve, see a Madone. He is easily Biola. Mamma do she. Todo, Papio, a dinner bushielu, Boa Dichum Bumialua, Maro Nema. Dinner near the redu, a Dichum near the redua, a mam yauma. And it cannot be taken back. Nidasura, Pianula Lumia. No, the job. Nabio Luminino, Namachito, and a Medamudo. Nidasura, baby that Pian Yoting Lumia. Ya did it in a Gurega era, Pileta, Midam Holu. No, the Gurega Pileta to obey you to Kukushini. Sanazia Chelek lady, no, the lady. A good kid, Lunga Midan and Bataba, and Blood Dream, some of the loud chew, Majiro, through the name. Take this agent. Nega Midasura, Balesro, come on this agent. Alone as a son and Yama, no? Simon and Midasin and Sassan was agent. If it can be, it is not loved. It and it cannot be taken back. Pianulu Mayao, no? If it can be, Pianulu Yage, it is not loved. Midam ho. The Chuluria, Dolive, Medaguna, Gima, she, no? The Gegube, two Chaja, Sidana Simane, Boku Dulu don't be in Yamalutin, no? In the Medagilu, she. Eluria, they are amazingly unselfish. The Kego go Joson and Lupin. Hello, Uma Sabaro, the Pumokanakana beyond it, Siawanji Diajo Uma beyond. Dr. Alexander Fleming's already. Nippon has sell out research look the penicillin to out to Yala. No, there come a balolesro, medium musululas or tolone. A pillow letter. A miai tola in Zibo Doma. Zibo Dway, seeing Ludia, the Sabo, we brought Tony. No, do not deal with any lomo, no, Ludari, Aluma Mitata. Eddie Midamu, Emmadan Lizard, Emmadan Ahore. The Pomo in Lydia to John Papura. Take to me out the Egrea, Alexander Fleming, John Papura. Papura, a mere and Sanara, a good he let do the Riado, a good he do, say Tiani, computer me. Lily says a computer me. Nada Tunia Maso, Tulo, Loname Luro, Nakuna, a teacher of your name. Tito Gwena, I Talang, Ramana Chandas on Pitoma. You like Edlo, the children, she, no, the Kego, Paramation, Poku, Duli, Lupio Yara, no. The Kairo go Jensaji, Twitchy. Madoma Pite, we see the cook, say what the cook, say what a dead and a pattern, no. I can see the Mungati to know Yaga Bisoro. Midu Muso Tolon and Isubanga Pilemna. I say what I say your law research out. Hello, Pilabro, Duaro, Eddie microbiologist born, Eddie to take to Nidwara.
တိတ်ချမ်းသာကြီးမနေခဲ့ရပါဘူး altruistic အများအကျိုးတကယ်ကိုလူလားဆောင်ရွက်ပြီးဘာမှပြန်မမျောလင့်ဘူးတချို့လူဆိုသူတောင်မှမသိလားနော်ကိုကအကျိုးရှိအောင်လုပ်ပေးလိုက်တဲ့လူဟာရသွားတဲ့လူကဘယ်သူလဲဆိုတာတောင်မှမသိဘူးသိဖို့လည်းမလိုတော့ဘူးသူအကျိုးရှိရင်ပြီးတာပဲ able to offer others a truly unconditional condition ဆိုတာနောက်ကဘာမှမျောလင့်ချက်တတ်မှတ်ချက်အချုပ်ချယ်အနှောင်ဖွဲ့နှောင်ကျိုးမဲ့နော်မပါဘူးနှောင်ကျိုးမပါဘူးနော်နှောင်ကျိုးမဲ့တဲ့အကူအညီကိုပေးလိုက်တာနော်ကောင်းသွားအောင်ဆိုပေးလိုက်တာ unconditional continuing သူမြတ်တာလည်းတမသွားဘူးနော်အဆက်မပြတ်သွားနေတာနော် continuing love with no strings attached နောက်ကဘာမှကျိုးနောက်အမိကျိုးလေးမပါဘူးဘာမှပြန်မပြောလင်းဘူးအင်မတန်ဖြစ်နေမှုခိမ့်ပါတယ်နော်တိုးတော့ဖြစ်နေတယ်လို့ဖြစ်အောင်တော့တော်တော်ကိုကြိုးစားမှာဒါလူတိုင်းပဲသိပြီးတော့ကြိုးစားမယ်ဆိုရင်ဒီနေ့ချာပူပြီးတော့ဖြစ်လာနိုင်တယ်နော်တကယ်စစ်မှန်တဲ့မေတ္တာထားတတ်လာလိမ့်မယ်တခါလေထားဖို့ကြိုးစားတယ်ရပြီလို့ထင်တယ်ဒါပေမဲ့အဲ့ဒီလူကတခုခုကိုယ်သဘောမကျတာတို့မို့ကိုမျောလင့်တာကိုသူကပြန်မပေးတဲ့ခါမှာကိုမေတ္တာကိုပြန်ရုပ်သိမ်းလိုက်တာအဲ့တော့အဲ့ဆို continuing မဟုတ်တော့ဘူး unconditional မဟုတ်တော့ဘူး strings လေးတစ်ခုနောက်က attach ဖြစ်နေတယ်နော်နှောင်ကြိုးလေးတစ်ခုပါနေတယ်အဲ့လိုလုံးမိတဲ့ခါမှာကိုယ်စိတ်ကိုပြန်ကြည့်မှဟောဒီလူကိုငါတကယ်မေတ္တာထားတယ်လို့ဆိုပေမဲ့ဒီလိုအခြေအနေကြုံလာတဲ့ခါမှာငါသဘောမကျရင်ကြုံတဲ့ခါမှာငါပြန်ရုပ်သိမ်းလိုက်ပြီငါမေတ္တာအစစ်မဟုတ်ဘူးအဲ့ဒါသိဖို့လိုတယ်နော်အဲ့တော့မေတ္တာဆိုတာငါမေတ္တာစစ်ထားမယ်ဆိုလို့ထားတဲ့တဲ့ပြင်နဲ့ဖြစ်မသွားဘူးအင်မတန်တတိဉာဏ်ပညာကြီးမှနော်အမြဲတမ်းကိုယ်စိတ်ကိုကြည်ပြီးတော့နေသွားနိုင်မှဖြစ်လာတယ်နော်အဲ့တော့ပထမအဆင့်မှာသိဖို့လိုတာကငါဟာဒီပုဂ္ဂိုလ်တူတယောက်ဘယ်သူဖြစ်ဖြစ်ပေါ့နော်ဇနီးလင်မယားဖြစ်ခြင်းဖြစ်မယ်တာသမီဖြစ်ခြင်းဖြစ်မယ်ဆရာတစ်ပည့်ဖြစ်ခြင်းဖြစ်မယ်တငယ်ချင်းဖြစ်ခြင်းဖြစ်မယ်လုပ်ဖို့ကံပဲဖြစ်ခြင်းလည်းဖြစ်မယ်ဘာမှမသိတဲ့လူဖြစ်ခြင်းလည်းဖြစ်မယ်နော်အဲ့တော့သူ့ပေါ်မှာကိုကမေတ္တာထားနေတယ်လို့မေတ္တာအစစ်အမှန်နဲ့ဆက်ဆံနေတယ်လို့ကိုကထင်ထားရာကနေတစ်ချိန်ချိန်မှာအကြောင်းတိုက်ဆိုင်မှုတစ်ခုခုရှိလာလို့မေတ္တာမထားနိုင်တော့တဲ့အခါမှာအဲ့ဒီစိတ်ကိုတေးသေးချာချာပြန်ကြည့်လိုက်ဖို့အဲ့ဒါအမှန်တန်ရေးကြည့်တယ်အဲ့ဒါမလုပ်လို့မဖြစ်ဘူးနော်တကယ်စစ်မှန်တဲ့မေတ္တာထားနိုင်တဲ့သူဖြစ်လာဖို့အရေးမှာဒီ step က first step ပထမခြေလှမ်းပဲငါမေတ္တာမထားနိုင်သေးဘူးငါမေတ္တာမျှော်လင့်ချက်ပါနေတယ်ဒါကြောင့်မစစ်ဘူးအဲ့ဒါကိုအရင်သိဖို့လိုတယ်နော်အဲ့တော့အဲ့လိုမသိဘဲနဲ့ကိုယ်စိတ်ထဲမှာအတူကြီးဖြစ်နေတာကိုအစစ်လို့ထင်နေအစစ်ဘယ်တော့မှမရဘူးနော်ဒီချက်ကအမှန်တန်ရေးကြည့်တယ်နော်သူတစ်ပါးစီကစစ်မှန်တဲ့မေတ္တာကိုရဖို့ဟာအရေးကြီးတယ်လို့နော်ကိုကစစ်မှန်တဲ့မေတ္တာပေးနိုင်ဖို့ကလည်းအမှန်တန်ရေးကြည့်တယ်ဒီနှစ်ခုမှာဘယ်ဟာကကိုယ့်အတွက်အကျိုးပိုများတယ်လို့ထင်တယ်ပေးနိုင်တာကပိုအကျိုးများနေတယ်နော်ဒါပေမဲ့လူတော်များများဟာအချစ်ခံကျင်တာပဲများကြတယ်ကိုကတကယ်မချစ်တတ်ဘူးတကယ်မပေးနိုင်ဘူးတကယ်ပေးနေတဲ့ခါမှာပေးနေတဲ့ကိုယ်စိတ်ကကိုယ့်အတွက်အမှန်တန်ကျဉ်းနှံ့မှုကိုပေးတယ်နော်အမှန်တန်အေးချမ်းမှုကိုပေးတယ်စိတ်ကိုအမှန်တန်လေးနဲ့သွားစေတယ်အမှန်တန်မြင့်မြတ်သွားစေတယ်လွတ်လပ်မှုလည်းအများကြီးဖြစ်သွားတယ်ဘာမှနှောင်ကြိုးမပါဘဲနဲ့လူတယောက်ကိုပေးလိုက်ရတာကိုယ့်ရဲ့လွတ်လပ်မှုပဲသူ့အတွက်ကောလွတ်လပ်မှုရှိတယ်နော်အဲ့တော့တကယ်မြတ်တဲ့အစစ်ဟာနှစ်ဦးစလုံးကိုလွတ်လပ်စေတယ်သူလည်းလွတ်လပ်တယ်ကိုလည်းလွတ်လပ်တယ်လုံးဝအနှောင်ဖွဲ့မရှိဘူးသူစီကတခုခုကိုကမျောလင့်လိုက်ပြီဆိုရင် तू မလွတ်လပ်တော့ဘူးနော် तू ကကိုယ့်အလိုကြတခုခုလုပ်ပေးရတော့နော်ကိုကရောဒါကိုမျောနေရမယ်မျောလင့်နေရတော့မယ်နှစ်ယောက်စလုံးမလွတ်လပ်ဘူးနော်အဲ့တော့မေတ္တာအစစ်ကနှစ်ဦးစလုံးကိုလွတ်လပ်စေတယ် Their unconditional love allows them to love without concern for themselves သူတို့ရဲ့နှောင်ကြိုးမပါတဲ့မေတ္တာအဲ့ဒီမေတ္တာကြောင့်သူများကိုချစ်တဲ့နေရာမှာကိုယ့်အတွက်ထည့်မစင်တာတော့ without concern for themselves သူကလွတ်လပ်တဲ့လူတယောက်ဖြစ်သွားရင်သူကသူတခြားကိုခွဲသွားရင်ဘယ်နဲ့လုပ်မလဲနောက်မှအားကိုးရမယ်ဖြစ်သွားလိမ့်မယ်နော်အားငယ်တော့မှကြောက်တော့မှနော်တကယ်ချစ်တဲ့လူကအဲ့လိုမကြောက်ဘူးတဲ့သူဟာသူနော်ခုနပြောလို့ financially လည်း independent ဖြစ်သွားပြီနော် emotionally လည်း independent ဖြစ်သွားပြီ psychologically လည်း independent ဖြစ်နေပြီ intellectually လည်း independent ဖြစ်နေပြီ
ကိုယ့်ပေါ်မှာလုံးဝမိခိုးဖို့အားကိုးဖို့မလိုတော့ဘူးရခိုင်နှုန်းပြည့်သူဟာသူ့တစ်ချက်ပေါ်သူရက်တည်နေသူဖြစ်သွားပြီအဲ့လိုဖြစ်သွားရင်ငါ့ကိုအားကိုးဖို့မလိုတော့ဘူးသူ့ဘဝမှာငါမလိုအပ်တော့ဘူးနော်လူတော်များအဲ့ဒါကိုကြောက်တယ်ငါမရှိရင်နေလို့မဖြစ်ဘူးဆိုတာလေးကိုသိလို့ချင်တာပဲနော်ငါမရှိရင်လည်းနေလို့ဖြစ်တယ်ဆိုရင်ကိုမကြိုက်တော့ဘူးအဲ့ဒါကိုသဘောမကျအဲ့ဒါလက်မခံနိုင်ဘူးအဲ့ဒါဟာသိအားငယ်စရာဖြစ်သွားတယ်နော်အဲ့တော့ငါမရှိလဲသူနေလို့ဖြစ်တယ်ဆိုရင်ငါမှအားငယ်စရာဖြစ်သွားပြီဆိုရင်ငါဟာအားငယ်တတ်တဲ့သူဖြစ်နေပြီအားငယ်တတ်တဲ့သူဟာချစ်တတ်တဲ့သူဖြစ်ဖို့အများကြီးလိုသေးတယ်အများကြီးဝေးသေးတယ်နော်ဒါကြောင့်ကိုယ်တိုင်ကအားမငယ်တတ်တဲ့သူကိုယ်တိုင်ကကိုအားကိုနေတဲ့သူနော်အစစအရာမှာကိုချစ်တော့ပေါ်ကိုရတဲ့နေတဲ့သူဖြစ်လာမှသာသူတစ်ပါးကိုလည်းပဲအဲ့ဒီတိုင်းပေးနိုင်တယ်နော်အဲ့တော့တကယ်သိချာစဉ်းစားကြည့်တော့ဘယ်အချိန်မှလူတယောက်နဲ့တယောက်ကတကယ်ချစ်တဲ့သူဖြစ်မလဲဆိုတော့သူလည်းသူ့အားသူကိုနေတဲ့သူကိုလည်းကိုအားကိုနေတဲ့သူသူမရှိလည်းပဲကိုယ့်ဘဝကိုကိုယ့်အကိုအဓိပ္ပာယ်ရှိရှိကြည်ကြည်နက်ပြည့်ပြည့်စုံစုံနေသွားနေတဲ့လူကိုမရှိလည်းပဲသူ့ဘဝကိုသူ့ဟာနဲ့သူအဓိပ္ပာယ်ရှိရှိနော်ကြည်ကြည်နက်နက်ချမ်းသာသာနေသွားနေတဲ့လူအဲ့ဒီလူနှစ်ယောက်ကတယောက်ကိုတယောက်ချစ်တယ်ဆိုရင်တော့အင်မတန်ချစ်တာပဲတကယ်စစ်မှန်တဲ့ချစ်လို့ပဲပြောလို့ရတယ်အဲ့တော့တကယ်မေတ္တာအစစ်ဆိုတာ independent ဖြစ်တဲ့လူနှစ်ယောက်မှာဖြစ်နိုင်တယ်အဲ့တော့ကိုသားသမီးပဲဖြစ်ဖြစ်နော်ကိုကပြုစုပေးတယ်ပြုထောင်ပေးတယ်တဖြည်းဖြည်းကြီးလာတယ်ပညာတွေသင်တယ်တက်လာတယ်လုပ်ရည်ကံရည်တွေစဉ်းစားတာတွေတွေးခေါ်တာတွေသူမှအများကြီးတိုးတက်လာတယ်တဖြည်းဖြည်းအလောက်ကံလုပ်တဲ့ပတ်စံတွေပါတွေသူရှာနိုင်တယ်ကိုယ်ပိုင်အလုပ်ဖြစ်ချင်လည်းဖြစ်မယ်နော်တခြားတစ်ခုခုဌာနတစ်ခုမှာလုပ်ပြီးတော့ဖြစ်ချင်လည်းဖြစ်မယ်နော်နောက်ဆုံးသူ့အိမ်နဲ့သူ့ဟာသူရပ်တည်နိုင်သွားပြီအဲ့ဒီအချိန်မှာအဲ့ဒီသားသမီးနဲ့အဲ့ဒီမိဘဟာ dependent ဖြစ်တဲ့မေတ္တာမဟုတ်တော့ဘူး independent ဖြစ်တဲ့မေတ္တာဖြစ်သွားပြီအဲ့ဒီအချိန်မှာသားသမီးနဲ့မိဘ relationship ပုံစံလည်းပြောင်းသွားပြီနော်မိတ်ဆွေကောင်းပုံစံကိုပြောင်းသွားရပြီand without necessarily being loved in return အဲ့ဒီချက်ကပို့တော့ရေးကြည့်တယ်နော် their unconditional love allows them to love without concern for themselves နော်ကိုယ့်ဘုကိုထည့်မတွက်ဘူးနော် and without necessarily being loved in return နောက်ပြန်ချစ်မှာပဲဆိုတဲ့မျှော်လင့်ချက်တော့မထားတော့ဘူးနောက်ပြန်မချစ်လည်းရေးမကြည့်တော့အဲ့လိုစိတ်ထားတဲ့လူမှာ तू ဘယ်လောက် independent ဖြစ်မလဲစဉ်းစားကြည့်နော်ငါကသူ့ပုံမှာမှန်မှန်ကန်ကန်မေတ္တာစိတ်နဲ့သူ့အတွက်အကောင်းဆုံးဖြစ်မဲ့အရာတွေကိုငါဆောင်ရွက်ပေးတယ်အကူအညီပေးလိုက်တယ်နောက်ဆုံးငါ့ကိုပါအားကိုဖို့မလိုတော့တဲ့သူတယောက်ဖြစ်လာအောင်သူ့အားသူကိုယ်နဲ့သူတယောက်ဖြစ်လာအောင်ငါအထောက်ပံ့ပေးလိုက်တယ်နော်နောက်ဆုံး तू ကငါ့ကိုမလိုတော့တော့तू ငါ့ကိုပြန်ချစ်မှာပဲလို့တော့မှမမျှော်လင့်တော့ဘူးဘယ်လောက် free ဖြစ်သွားလဲဆိုတာကြည့်မယ်နော်နောက်ဆုံးအဆင့်မှာအဲ့ဒါတော့မမျှော်လင့်တော့ဘူး getting a return on their love is not what matters to them ကိုကသူ့ကိုချစ်လို့သူ့စီကတစ်ခုခုပြန်ရဖို့ဆိုတဲ့မျှော်လင့်ချက်ကသူ့အတွက်တည်းအဲ့ဒါအရေးမကြီးတော့ဘူးနော် not what matters to them truly unconditional love is both free and freeing နော်ဒါကခုနပြောတဲ့အတိပဲနော်ပါသွားပြီနော်တကယ်ကိုစစ်မှန်တဲ့ဘာမှပြန်ပြီးတော့မမျောလင့်တဲ့နော်မေတ္တာဟာအဲ့ဒီမေတ္တာစိတ်ကလည်းလွတ်လပ်နေတယ်လို့အဲ့ဒီမေတ္တာကိုပေးလိုက်ရတဲ့ခံရတဲ့လူဖို့လည်းပဲလွတ်လပ်တယ်အဲ့တော့ဒီအချက်ကိုတေချာကိုလေးလေးနဲ့စဉ်းစားစေချင်တာနော် both free and freeing they are free to love or not သူချစ်တယ်ဆိုရင်လည်းလွတ်လပ်ချစ်တာပဲမချစ်ရှင်လည်းမချစ်ဘဲနေရုံပဲရှိတာပဲဒါအတင်းကြပ်ကြီးအမိတ်နဲ့ပေးလို့ရတဲ့ကိစ္စမဟုတ်ဘူးနော် and others are free to respond or not သူတစ်ပါးကလည်းသူကမေတ္တာစေတနာနဲ့ကူညီပေးတာဆောင်ရွက်ပေးတာကိုပြန်ပြီးတော့တုံ့ပြန်ခြင်းလဲတုံ့ပြန်ပါမတုံ့ပြန်ခြင်းလဲနေပါကိစ္စမရှိဘူး others are allowed to grow on their own terms သူတစ်ပါးဟာသူ့ဟာနဲ့သူ့ဘဝသူ့အခြေအနေသူ့ personality သူ့ပါရမီအလျောက်ကြီးပွားသွားမှာပဲနော်အဲ့ဒါကို तू ကခွင့်ပြုနိုင်တယ်ဒီလိုခွင့်ပြုနိုင်ဖို့တော်ခဲရင်လည်းနော်အလုံးခဲရင်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားလိုက်ရင်ဒီပုံကကိုယ့်ဘဝကိုယ့်ခံစားချက်ကလေးကိုပြန်တတိရတယ်နော်ဆိုတော့ပုံမလင်းပဲတိပိသားကိုပဲပြောရမှာဆိုရင်ဒီဘုံကမိဘတွေကဗုဒ္ဓဘာသာမဟုတ်ဘူးနော်ဘုံကဝါနာပါလာလို့ကိုယ့်ကိုစားပြီးဖတ်ရှုရင်လေးလိုက်နေကိုယ့်ကိုဗုဒ္ဓဘာသာဘက်ကိုစိတ်ဝင်စားရတယ်နော်
Macauna let the Kumamlo. Buddha Diama, Macamu, appeared Chemamba. Kanakana Mibana Yampide, Yampide, Mengalato Dubaru, Toto Babia, Pachi, the Tema Macauna Babal. Piazama, the Kula Macauna Bia, Macauna Pelem. Can Hama Barno, Matabitu Upatan. Mibaso did the Chatane at the Royal Nainora. Miba Logio Bar Majabula, Majay Biol, the Checo Blamana Line. Eluja let the room done him. The women look him a baby. Hello. Go on terms ne go G water. Come up your name. To road terms a time, Chibuama Jade. No, to road dance around, then to road looks around. Go a swansa, go one, and go look and bro. Lola Dora Chihuahua. Come up your name. No, Tanara Mdantanava. No, Malonzo. The Pomo and Mibaria. The Pomo on the Rodo Coyote. The Ludam would have a mutad. No. Emadan Sodaka did them yard. Sagane, so you know, below my meow, flip up, Yaranina Biambura. No, even if it means that they will grow away. Koga do chidesi to grow up here on the Macau, grow away to Alebe, Kisamishi, Debea, to Hadu, Loka and Chihuahua to Abra, not so cool, Quaquabro, to Alang Leve, to Abazi, no, who might show that me Chila Kama, or a pay Chinia, to Nangaka Dora Kalishi, to Abazi. Computer, no. Diluma Moileve, there are Yoban Kanago Ya, no, Kanago Ya, Yadabao, and about Tokadora, no, Tala grow away, no. A dueco a dimia grow away Piduango. Piduan no, go did it, go lacantare, a dueco Usabata Diao, to got Lemacando Bene, two Nyane to sharp we brought, two Mane Tenao, look to Alacamalebe, a thing young by Simon grow away Piduavi. Go not to net charge you to with Wabi, no, Lacanayami. They always remember that it is an immense privilege for others to allow them to be part of their lives. A gift others bestow on them, not something they can rightfully claim for themselves. Kuga to the bago, a kuni pequin, yarago be. Yaha go to a less on it to Kuyala to the malady, Yaban going to Kulu Musa. And Madame Lubiomle, Taboya Kayin it, the water the Kulu Suama, no? Ematan Lin the Mimia Davi, no? Did the water you, Lilliness and I be tatted, no? A tutti pin, the Bodava Diago, the gay nene Lila Lexare, Tidelusin. The Boba Macay, no? The Ubama Kusabaro, Kanakana Bion Ubama. Boat and the Ayam Dan Shiro, me battle, that me to let Pitacale, she no? Adelo, Pitalu, a Miai to Yan. Majam Jabian do ya. I am Boaga do a pega, the woman to tap it. The champion at the Pomo Manley and dead Huni Jonga, John the Gai, Sound Dobro, do the me Jesus in my way, Calabian chid. Hello, do go hang up a pay boalonga, the dow to use you tongue. No? I could the dow to a pay bianto. Hello, I down in the Luciname. I could not die in water happy. Holonga to now abuse it, I could not do be abused. No? So that is a queen to Kuyanam too. No? Privileged to Kuno. Now to Buzu Gera, who have been brought Buzu Queen. Yabi. Hello, Mamma Milani Mama, the only dear for a dog jaraji. No? Kune Patella Kama, two Guni Bekun Yara, go to a queen to the Kuyara. Yaban going to come home. Sanachizama, no? Emadan te muy ne nera pare, di dota. Emadan chiche, emadan mimia de dota. To the bow, kuni gwe yara goga, emadan chimare gift, let's sound you to Kuyadaluba. Nara kuni pelalo to bow, not pine wabi. Not higher money, to the water him tading. Alu kuni gwe yala dagobe, chinani mani. They are as altruistic as human beings can be.
လူသားတယောက်အနေနဲ့အများကျိုးကိုကျိုးလုံးဝမပါဘဲနဲ့အများကျိုးကိုဆောင်ရွက်နိုင်တဲ့နေရာမှာအစွမ်းကုန်ပါပဲဒီသဘောထားမျိုးထားနိုင်သွားရင်ဒါအစွမ်းကုန်ဖြစ်သွားတယ်နော်တာသမီတော်မှဘယ်ဘဝကငါကျေးဇူးရှင်မှမသိဘူးနော်အခုဘဝငါတာသမီဖြစ်လာတယ်ငါတို့ကိုပြုစုပြုထောင်ခွင့်ရပြီကျင့်ဆရာကောင်းလိုက်တာနော် they are unself-conscious about their goodness ငါတဲတော်လူငါတဲကောင်းတဲ့လူလို့ငါအမြဲမေတ္တာကရုဏာကြီးတယ်မေတ္တာရှင်ကြီးလို့သူတို့အဲ့လိုမတွေးဘူးတဲ့နော်ဒါလောက်မေတ္တာကြီးပါရဲ့နဲ့ကိုမေတ္တာရှင်ကြီးဆိုတဲ့ဂုဏ်သူတို့မယူ unself-conscious about their goodness not letting their right hand know what their left hand is doing နော်ကိုဘယ်လက်ကလောက်တာကိုညာလက်ကိုမသိအောင်လောက်လိုက်တယ်တဘောကဂုံမပေါ်ဘူးနော်ကိုကမေတ္တာထားတယ်ကိုကအကူအညီပေးတယ်ဒါပေမဲ့အဲ့ဒါကိုလူသိအောင်မလုပ်ဘူးဂုံမပေါ်လိုက်ဘူးရတော့ဖြစ်တော့အတိမတ်ပြတော့ခံကျင်ကြတာပဲနော်ငါအများကြီးဆောင်ရတဲ့သူငါအများပေါ်မှာစစ်မှန်တဲ့မေတ္တာနဲ့ကူညီပေးတဲ့သူအဲ့ဒါလို့ငါ့ကိုအများအတိမတ်ပြကြငါ့ကိုဂုံပြုကြဆိုတာမျိုးမျောလင့်မိတတ်တယ်နော်ဒါပေမဲ့တကယ်မေတ္တာစစ်မှန်တဲ့သူဟာအဲ့ဒါကိုတောင်းမှမမျောလင့်ဘူးနော်တော်ကြီးကျယ်တဲ့စိတ်နေသဘောထားပါ they have immense reservoirs of goodwill နော်သူတို့ရဲ့မေတ္တာစေတနာတွေဟာအင်တန်ကြီးမားတယ်ကုန်ခမ်းမသွားနိုင်ဘူး reservoir ဆိုတာကိုရေခါတာကြီးနဲ့ရေလောင်ထားတယ်လို့ပဲနော်အင်တန်အများကြီးရှိနေတယ်သူတို့မကုန်နဲ့မခန်းနိုင်အောင်ရှိတယ် and are absolutely delighted to the good fortune of others သူများမှာအစဉ်ပြေသွားတယ်ဆိုရင်သူတို့ကအင်တန်ဝန်တာတဲ့သူနော်မုဒိတနော်မေတ္တာကရုဏာတွေမကောက်မုဒိတအင်တန်ကြီးမားတယ်သူကသူအစဉ်ပြေနေလည်းပဲဝန်တာမှာပါနော်ကိုကအကူကြီးပေးလိုက်ရလို့အစဉ်ပြေသွားတယ်ဆိုရင်လည်းပဲအင်တန်ဝန်တာပြီးကျင့်တတ်နေတာအဲ့ဒီမှာသူကျင့်တတ်မှုကလမ်းဆုံးနေတာတုံ့ပြန်မှုမမျှော်လင့်တော့နောက်ထပ်ဘာမှမလုပ်တော့နော်ငါလုပ်ပေးလိုက်လို့ငါအကူကြီးပေးလိုက်လို့သူအစဉ်ပြေသွားပြီဝန်တာလိုက်တာပြီးပြီအဲ့နေရာတွေမပြီးသွားဘူး their attitude is that good is to be done သူတို့ရဲ့သဘောထားဟာလုပ်တဲ့တာကောင်းတာလုပ်လိုက်ရမယ်နော် no matter who does it or who gets the credit for it ဘယ်သူလုပ်တယ်ဘယ်သူကနာမည်ကောင်းရသွားတယ်ဆိုတာအရေးမကြီးဘူးနော်တရားရောက်အကျိုးရှိသွားပြီပြီးတာပဲအဲ့ဒါနော် their intentions and actions are purely directed toward the good of the other with no ulterior motives သူတို့ရဲ့သဘောထားနဲ့သူတို့ရဲ့အပြစ်မှုဟာအများအကျိုးရှိဖို့ပဲကိုကျိုးကိုဘာမှပြန်မငဲ့ကွက်ဘူး the more they give of themselves the more there is to give သူတို့ရဲ့မေတ္တာကရုဏာတွေနော်အများကျိုးဆောင်ရွက်မှုတွေကိုများပေးလေလေသူတို့မှာပေးစရာကများလာလေလေပဲပေးလိုက်လို့ကုန်သွားတယ်လို့မရှိဘူးနော်အဲ့လိုပေးနေတယ်အခုပြောရင်လည်းပြုံးနဲ့တခုသွားတတိရတယ်နော်ဗုဒ္ဓဘာသာတော့မဟုတ်ဘူးနော်ခရစ်ယာန်ဘာသာတွေက Mother Teresa ဆိုတော့ကြားဘူးလားမသိဘူးနော်အသက်အရွယ်ငယ်လေးတွေကနော်ခရစ်ယာန်သီလရှင်တွေဘဝနဲ့ကလေးကအိန္ဒိယနိုင်ငံအဲ့ဒီကာလကတ္တာနာမှာထင်တယ်နော်ကာလကတ္တာမှာကိုကျိုးစွန့်ပြီးတော့နော်လမ်းပေါ်မှာလဲနေတဲ့လူမာတွေကိုတည်ပို့ပြီးတော့နော်အရေးအဝါသားရှိနေအောင်သွားပို့ပြုစုနော်တောင်းပြီးတော့ तू ကလိုက်တောင်းရတယ်လိုက်တောင်းတာမှတော့မှသူ့ကိုဆဲလွတ်တဲ့လူတွေရှိသေးတယ်မောင်းလွတ်တဲ့လူတွေရှိသေးတယ်နော်ရသူ့မှာလည်းရှိလို့မှမဟုတ်ပဲနော်လိုက်တောင်းပြီးတော့အစားအစာကျွေးတယ်ဆေးကုပေးတယ်လမ်းမှာဆွန့်ပစ်ထားတဲ့ကလေးတွေကောက်ပြီးတော့မွေးစားတယ်မွေးပေးတယ်အဲ့တော့နှစ်ပေါင်းများစွာကြာတော့လည်းပဲသူ့ကိုတော့အတိမတ်တော့ပြုလာတာပါပဲနော်သူ့ Nobel ဆုတွေပါပြီးတယ်လို့ကြားတယ်ပြီးထိုက်ပါတယ်နော်သို့တော့သူကိုယ်တိုင်ကတော့ဒီ Nobel ဆုလိုချင်လို့လုပ်တာတော့မဟုတ်ဘူး the more revered they are revered ဆိုတာအများရဲ့လေးစားမှုကြီးညိုမှုမြတ်နိုးမှုပူဇော်မှုဒါတွေပေါ့နော်အဲ့တော့သူတစ်ပါးတွေကသူတို့ကိုပို့ပြီးတော့မြတ်နိုးလာလို့ပူဇော်လာလို့ရှိရင်လည်းပဲအဲ့လိုပူဇော်တာမြတ်နိုးတာအယုဒ္ဓေပြုတာများလေလေ the more humble they become မာနကြီးမသွားဘူးနော်ပို့ပြီးတော့မာနကိုနှိမ်ချတယ်ငါကအလုတ်ကျွေးပြုနေတဲ့လူပါဆိုတဲ့စိတ်ကိုပဲထားရတယ်ငါပြည့်စုံခွင့်ရတာကိုပဲငါကျင့်တတ်ပါပြီနော်အများကိုအမွှန်းတင်နေတာကိုမမျှော်လင့်ဘူးနော်ခေါင်းပေါ်တင်ထားတာကိုမလိုချင်ဘူး the more power
people give them in their lives အဲ့ဒါလို့ဘာမှကိုကျိုးမမျောလင့်မနဲ့သူတစ်ပါးရဲ့ဘဝကိုချုပ်ချယ်လို့တဲ့မျောလင့်ချက်မျိုးမထားဘဲနဲ့လွတ်လွတ်ကျွတ်ကျွတ်မေတ္တာစေတနာအစစ်မှန်တဲ့အကူအညီပေးတဲ့လူကိုတခြားလူတွေကပိုတောင်းမှဘဝထဲမှာနေရာပေးတယ်နော်ပို့ပြီးတော့တိုင်ပင်တယ်ပို့ပြီးတော့အသိမှတ်ပြုတယ်အဲ့ဒါကိုပြောတာနော် the more power people give them in their lives ကိုယ့်ဘဝမှာသူ့ကိုပါဝါတွေအများကြီးပေးထားတာအဲ့လိုပေးလေ the less they want အဲ့ဒီပါဝါကိုသူတို့မလိုချင်လေနော်အဲ့တော့သူတစ်ပါးရဲ့ဘဝမှာအရေးပါတဲ့လူတစ်ယောက်ဖြစ်ပြီးတော့လွှမ်းမိုးခွင့်ခြေလှယ်ခွင့်ရတာကိုသူတော်များကြိုက်တယ်နော်အထူးသဖြင့် powerless ဖြစ်တဲ့လူဟာသူတစ်ပါးဘဝကိုခြေလှယ်ရတာကိုပိုကြိုက်တယ်ကိုကပါဝါမရှိတယ်လို့နော်စွမ်းရည်တတ္တိမရှိတယ်လို့တနည်းအားဖြင့်အားငယ်တဲ့စိတ်ရှိတဲ့လူဟာသူတစ်ပါးကိုနိုင်ခြင်းတယ်သူတစ်ပါးကိုနိုင်လို့ရသွားရင်သူနည်းနည်းအားတက်တယ်နော်အဲဒီအခုလိုပြောတဲ့လူကတော့သူတစ်ပါးကပါဝါပေးလာတာတောင်မှနော်သူမလို့ခြင်းဘူးသူတစ်ပါးကအနိုင်မြူခြင်းသူတစ်ပါးဘဝမှာလွှမ်းမိုးခြင်းနဲ့စိတ်ချဲလဲခြင်းနဲ့စိတ်လုံးဝမရှိဘူးတကယ်စစ်မှန်တဲ့ကြီးမားတဲ့မေတ္တာပဲ the less they think about themselves သူတို့ကိုသူတို့ဘလောက်ဂုဏ်ရှိတဲ့လူဘလောက်ကြီးကျယ်တဲ့သူဘလောက်မေတ္တာကြီးတဲ့သူစသဖြင့်ဒီလိုမတွေးဘူးနော်အဲ့လိုကိုယ့်ဂုဏ်ကိုကိုယ်မဖော်လေလေ the more others love them ကိုယ့်သူတစ်ပါးကပိုချစ်လေပဲနော်အဲ့တော့ကိုယ့်ကိုချစ်စေခြင်းလို့မရမကချစ်အောင်လိုက်လုပ်လေလေမချစ်လေလေပဲနော်ကြာရင်လူတွေကသိလာတာ तू ဓာရီလိုက်လုပ်ပေးနေတာအမှန်တော့ငါ့ကို तू တနည်းနည်းနဲ့နိုင်ထားခြင်းလို့ငါ့ကိုမလွတ်လပ်အောင်လုပ်နေပြီနော်မလိုအပ်ပဲနဲ့အကူအညီတွေအများကြီးပေးတာရှိတယ်နော်မလိုအပ်ပဲနဲ့ပေးလေလေအနှောင်ဖွဲ့ရကြီးလာလေလေပဲမလိုခြင်းလေပဲနော်အဲ့တော့တချို့လူတွေပြောတာကြားဘူးတယ်ငါမှတော့သူတို့ကိစ္စကိုတခါတည်းနေမအညာမလိုက်လို့ပေးနေရတာနော်ပြီးတော့အခုကြည့်သူတို့ငါ့ကိုဘယ်လိုပြောပြန်ပြီငါကြတော့သူတို့ကဘယ်လိုပြစ်ထားတာနော်မောစလာလို့တော့မမေးလိုက်ဘူးသူတို့ညှော်လင့်နေတာဟုတ်နော်သူတို့ဘဝမှာကိုကအရေးပါခြင်းအတိတ်ပဲရပါတယ်လို့စေတနာမမှန်လို့ပါနော်စတိတ်ရှင်းတာပဲနော်အဲ့တော့တတိထားကြည့်ပါသူများကိုကအကူအညီပေးပြီးမှစိတ်ပြည့်ရပြီဆိုရင်ငါစိတ်ပြည့်ရတာငါစေတနာကိုကမဖြူစင်လို့မတန့်ရှင်းလို့စေတနာမမှန်လို့ငါသဘောထားမမှန်လို့ပါနော်သူ့ဘက်ကကျေးဇူးမတိတတ်တာတော့မှန်ပါတယ်နော်ဟိုတစ်ဖက်ကကျေးဇူးမတိတတ်ဘူးဆိုတာတော့မမှားနိုင်ဘူးနော်ဘာလို့ကျေးဇူးတိတတ်ဖို့ဆိုတော့တော်တော်ခဲရင်ပါတယ်တိုးတော့ကိုကစိတ်ပြည့်ရတယ်ဆိုတာကိုကသူစီကအဲ့ဒီကျေးဇူးတိတတ်တယ်ဆိုတာလေးကိုကိုကျေးဇူးရှင်ဆိုပြီးတော့နေရာပေးတာလေးကိုလိုချင်နေလို့ပါနော် Emotionally attuned to other people they are the most empathetic of the personality types နော်ဒီလိုမေတ္တာကရုဏာကြီးတဲ့လူဟာသူက emotionally သူများရဲ့စိတ်ကို tune လုပ်လို့ရတယ်နော်တိတ် sensitive ဖြစ်တယ်နော်ဥပမာ radio အတန်ဖမ်းတယ်လို့ပဲအဝေးကလွှင့်တဲ့အတန်ကို तू ကျူးလို့ပြီးတော့ဖမ်းလို့ရတယ်နော်အဲ့လိုပဲအထူးသဖြင့်တရားအထုတ်တဲ့သူမေတ္တာကရုဏာကြီးတဲ့သူမေတ္တာဘာဝနာတို့ဘာလို့တကယ်မှန်မှန်ကန်ကန်ပွားနေတဲ့လူဟာသူတစ်ပါးကို तू ကျူးလို့လို့ရတယ်နော်သူစိတ်ထဲမှာဘယ်လိုများနေတယ်လဲဆိုတော့နည်းနည်းမှန်းလို့ရတယ်နော်အဲ့တော့သူတို့ဟာကိုချင်းစာနိုင်တဲ့လူတွေထဲမှာတော့အားအကောင်းဆုံးလူတွေဖြစ်နေတယ်နော် Empathy is the quality of being able to feel with another person to experience his or her feelings as if they were your own နော်အဲ့တော့ empathy ဆိုတာကကိုချင်းစာရဆိုတာကသူ့စိတ်ထဲကိုဝင်ပြီးတော့သူခံစားတယ်လို့ခဏခံစားကြည့်တာနော်သူလောက်တော့ပြင်းပြင်းထန်ထန်ကြီးတော့မဟုတ်ဘူးပေါ့နော်နည်းနည်းတော့ခံစားလို့ရတယ် Empathy makes the feelings of others your feelings their needs your needs နော်အဲ့တော့ကိုချင်းစာလိုက်လို့ရှိရင်သူခံစားချက်ကိုကိုယ်ခံစားချက်လို့သဘောထားလို့ရသွားတယ်နော်သူ့ရဲ့လိုအပ်ချက်ကိုကိုယ့်ရဲ့လိုအပ်ချက်လို့သဘောထားလို့ရသွားတယ် Just knowing that someone else knows how you feel ကိုယ်မှာစိတ်ဆင်းရဲစရာတော့ကတစ်ခုခုဖြစ်နေတဲ့ခါမှာတခြားတစ်ယောက်ကငါဘယ်လိုခံစားနေရလဲဆိုတာ तू သိတယ်လို့အဲ့လိုသိတဲ့အခါမှာနော် that someone weeps with you cares about you takes your needs seriously and will do all he or she can do to help you is itself a source of great comfort in times of trouble ကိုချင်းစာမဲ့သူတယောက်ရှိတယ်ဆိုတာကိုကကိုမှဒုက္ခရောက်တဲ့အခါမှာ
စိတ်ကိုနည်းနည်းတက်တာစီတယ်နော်တို့မဟုတ်ရင်လူတွေကတိတ်ဖော်မဲ့တယ်လို့အထီးကျန်ဖြစ်တယ်နော်အားငယ်တတ်တယ်လုံးလေးအင်တန်ဖြစ်တယ်ဆိုတော့တယောက်ကိုတယောက်ကိုချင်းစာနိုင်ဖို့အင်တန်ရေးကြည့်တယ်ဒီကိုချင်းစာစိတ်တကယ်အားကြီးလာရင်လည်းပဲသူ့အကျိုးကိုဆောင်ရွက်ဖို့ရပို့ပြီးတော့လွယ်ကူလာတယ်နော်ဘာမှမခဲရင်တော့ They are charitable and put a positive interpretation on everything emphasizing the good they find in others သူတို့ကအင်တန်စိတ်ကောင်းရှေ့လူဖြစ်တယ်သူများရဲ့ကောင်းကွက်ကလေးတွေကိုအမြဲတမ်းအသိမှတ်ပြုလို့ရှိတယ်နော်ကောင်းတာကိုပို့ပြီးတော့ emphasize လုပ်တယ်အားပေးတယ်နော်အဲ့တော့ psychology မှာသူ theory တစ်ခုရှိတယ်ဟို selective reinforcement လို့ခေါ်တဲ့ theory တစ်ခုရှိတယ်နော်လူတစ်ယောက်မှာကောင်းတာလေးရှိရင်အဲ့ဒီကောင်းတာကိုခဏခဏပြောအဲ့လိုပြောအဲ့လိုပိုကောင်းလာတယ်နော်လူတစ်ယောက်မှာအဆိုးရှိနေတယ်အဲ့ဒီအဆိုးကိုခဏခဏအပြစ်တင်ကြိုင်ဒီလိုပိုဆိုးလာတယ်နော်ဒါပေမဲ့လူတော်ဘဝဖြစ်တတ်တယ်ဘယ်လိုလဲဆိုးတာတွေ့ရင်အကျွေးမထားဘူးနော်ဟုတ်တာထက်ပိုပြီးတော့ချက်ပြီးတော့ပြောလိုက်မယ်ကောင်းတာတွေ့ရင်တော့မမြန်ဆောင်ပြီးတော့နေလိုက်တယ်မပြောတော့ဘူးဒါကိုသားသမီးတောင်ဒီလိုပဲဖြစ်တယ်နော်ကိုသားသမီးတော်တာကိုအတိမမပြုတ်ပဲနဲ့နည်းနည်းလေးဆိုရင်အဲ့ဒါကိုအပြစ်တင်မင်းအလကားကောင်မင်းလူဖြစ်မဲ့ကောင်မဟုတ်မင်းခွေးဖြစ်မဲ့ကောင်နော်မင်းအလွန်ပြင်းတဲ့ကောင်ပဲအလကားရှင်ဖြိုးနေတာပဲအဲ့လိုပဲသူ့ကိုပြောပါများတော့ तू က yes လို့ပြောလိုက်မှာပဲနော်ကလေးတယောက်ကိုအဲ့လိုပြောပါများလို့ तू yes လို့ပြောလိုက်ပြီဆိုအတိတ်ပဲဘယ်လိုဖြစ်သွားပြီလဲဆိုတော့ तू လက်မှတ်ရသွားပြီတရားဝင်စိုးပိုင်ခွင့်ရှိသွားပြီနော်ဒီရင်တော့ तू မှတရားဝင်စိုးပိုင်ခွင့်မရှိဘူးအခုတော့မိဘကသူ့ကိုတေးချအတိမှတ်ပြုလိုက်ပြီဘာလို့အတိမှတ်ပြုလဲဆိုတော့လူဆိုးလို့အတိမှတ်ပြုလိုက်ပြီအဲ့တော့ तू မှတရားဝင်စိုးပိုင်ခွင့်ရှိသွားပြီ तू ပို့ပြီးတော့စိုးတော့မှာပဲနော်အဲ့တော့ကောင်းစီခြင်းနေကောင်းတာကိုအတိမှတ်ပြုပါဓမ္မမေတ္တာထားရရောက်မယ်နော်ဟိုစိုးရလေးကိုအပြစ်ဒဏ်အလွန်ကြုံပေးလို့ရှိရင်မေတ္တာထားရမရောက်ဘူးချစ်ရမရောက်ဘူးနော်အပြစ်ဒဏ်အလွန်ကြုံပေးရင် punish လုပ်ရင်လိမ္မာမယ်လို့ထင်တာမဟုတ်ဘူးအဲ့ဒါမှားတယ်နော် punishment ကမခံကျင်စိတ်ကိုပို့ပြီးတော့အားပေးတယ်နော်ပြန်ပြီးတော့ react လုပ်ဖို့ရအားပေးတယ်လို့ဖြစ်သွားတယ်နော်သူစိုးတာလွဲတာမှားတာကိုအတားလေးလက်ခံလိုက်လို့ရှိရင်သူနောက်ထပ်စိုးဖို့ရမလိုအပ်တော့ကောင်းတဲ့ဘက်ကိုပဲသူအတားလေးလှည့်ပေးလိုက်ဖို့ကောင်းတာကိုပဲအတိမတ်ပြုလိုက်ဖို့နော် They are exceptionally thoughtful about the material, psychological, emotional or spiritual needs of others. နော်ဒီလူတွေကဒီလိုမေတ္တာကရုဏာကြီးတဲ့လူဟာသူတစ်ပါးရဲ့ material need ရုပ်ပိုင်းဆိုင်ရာလိုအပ်ချက်နော်အစအစာလိုမယ်အင်ကြီးဝတ်စားလိုမယ်နော်ပတ်စံတို့ဘာလို့လိုမယ်အဲ့တော့မိဘဆိုလည်းပဲအဲ့လိုပဲကြည့်ရမှာနော်လင်မယားဆိုလည်းပဲဒါကိုတတိထားရမယ်နော်လိုအပ်တာကိုဖြည့်ဆည်းပေးဖို့ psychological စိတ်ပိုင်းဆိုင်ရာသူ့မှာဘာလိုအပ်တယ်လဲသူကသူခိုင်မာတဲ့လူတစ်ယောက်ဖြစ်လာအောင်အထောက်အကူပေးရမှာနော် emotional need သူ့စိတ်ထဲမှာခံစားမှုတစ်ခုရှိလာတာကကိုချင်းစာပေးဖို့ဒါ emotional need တစ်မျိုးဖြစ်သွားတာနော်သူကိုယ်တိုင်သူ့ emotion ကိုသူ့ဟာသူ control လုပ်နိုင်ဖို့သူ့စိတ်ကိုသူသိပြီးတော့ကြည်လင်အေးချမ်းအောင်နေတတ်ဖို့ spiritual needs of others spiritual ဆိုတာပါနေသေးတယ်နော်အဲ့ဒါထည့်စမ်းရမယ်အသိဉာဏ်နဲ့စိတ်ဓာတ်လေးနဲ့ယဉ်ကျေးမြင့်မြတ်တဲ့သူတယောက်ဖြစ်လာဖို့အတွက်အထောက်အကူပေးရမယ်အဲ့တော့သားသမီးချင်းတို့မဟုတ်လင်မယားချင်းပဲဖြစ်ဖြစ်ဆရာတစ်ပည့်ပဲဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ်သူ့ကိုချစ်တယ်ဆိုရင်သူဟာပို့ပြီးတော့တည်ငြိမ်အေးချမ်းတဲ့သူပို့ပြီးတော့အသိဉာဏ်လေးနဲ့တဲ့သူပို့ပြီးတော့စိတ်ထားမြင့်မြတ်တဲ့သူဖြစ်လာအောင်အထောက်အကူပေးရမယ်အဲ့ဒီအထိအောင်ရောက်ရမှာနော်အဲ့တော့သူတစ်ပါးကိုစိတ်နေသဘောထားအေးချမ်းတဲ့သူတည်ငြိမ်တဲ့သူလေးနဲ့တဲ့သူမြင့်မြတ်တဲ့သူဖြစ်လာအောင်ကိုကအထောက်အကူပေးရမှာဆိုတော့ကိုကရောအဲ့ဒါကိုကပါလောရတော့မှာနော်အဲ့တော့သူများကိုချစ်တတ်ဖို့ဟာဘယ်မှာသွားအခြေခံတယ်လဲကိုမှအခြေခံနေပြန်ပြီနော်ကိုတိုင်းတည်ငြိမ်အေးချမ်းလူလေးနဲ့လူရင်းချစ်တဲ့သူမြင့်မြတ်တဲ့သူဖြစ်မှသာအဲ့ဒါမျိုးသူတစ်ပါးကိုထောက်ကူပေးနိုင်မယ်အဲ့တော့တကယ်ချစ်တတ်တဲ့သူတယောက်ဖြစ်လာဖို့မှာဘလောက်တာဝန်ကြီးတယ်လဲနော်ဘလောက်အရေးကြီးလဲဘလောက်လေးနဲ့တယ်လဲဆိုတာစဉ်းစားဖို့ရအဲ့တော့ကိုချစ်တတ်ဖို့လိုတယ်ကိုအသိဉာဏ်ကောစိတ်ဓာတ်ကောလေးနဲ့တဲ့သူရင်းချစ်တဲ့သူမြင့်မြတ်တဲ့သူဖြစ်လာအောင်လုပ်ရမယ်ကိုကစိတ်အားငယ်တတ်တဲ့သူကြောက်တတ်တဲ့သူနော်ကိုစိတ်ဓာတ်နဲ့အသိဉာဏ်ကလေးနဲ့မှုမြင့်မှုမရှိဘူးဆိုရင်အဲ့ဒါမျိုးသူတို့ဘာမှဖြစ်လာအောင်မလုပ်ပေးနိုင်ဘူးနော်တတိထားဖို့ရနော်အဲ့တော့တကယ်ချစ်တတ်တဲ့သူဖြစ်ဖို့ဆိုတာဟာကိုတိုင်က
နော်ပြေးသွားတယ်လို့ဖြစ်ရမယ်နော်လေးနဲ့တူအေဂျင့်နဲ့တူရင်းကျက်တူဖြစ်ရမယ်နော်ကိုယ်ကိုယ်တိုင်က mature ဖြစ်မှာသူတစ်ပါးရဲ့ maturity ကိုအထောက်အကူပေးနိုင်မယ်နော်ဒီချက်ကလေးတွေဟာလေးလေးနဲ့ထပ်ခါစဉ်းစားစေခြင်းတယ်နော်တကယ်လည်းပဲတဖြည်းဖြည်းကြိုးစားပြီးတော့အကောင့်တွေပေါ်သွားစေခြင်းတယ်နော်အဲ့တော့မေတ္တာဆိုတာခုနပြောသလိုပဲစာတော်အနိဒမ်းမှာပြောသလိုပဲအပြောများသလောက်တကယ်တော့မလွယ်လှဘူးနော်ဒါတက္ကကြီးတို့တက္ကမကြီးတို့တင်ပြောတာမဟုတ်နော်ဒီဖုံဖုံကိုယ်တိုင်ပဲကိုမေတ္တာကိုပြန်စဉ်းစားကြည့်တယ်ငါမေတ္တာတကယ်စင်ကြယ်တာဟုတ်ရဲ့လားနော်ငါအများပေါ်မှာတကယ်ပဲကိုကျိုးမပါပဲနဲ့နော်တနည်းနည်းနဲ့အကူအညီပေးနိုင်သလားပေးနေတာတော့ရှိတယ်နော်မပေးတာမဟုတ်ဘူးနော်ပေးနေတဲ့အကူအညီတွေအဲ့ဒီအကူအညီတွေပေးနေတာမှာဘာကိုမျှော်လင့်တယ်လဲတကယ်မျှော်လင့်ချက်မပါတဲ့မေတ္တာစေတနာနဲ့အကူအညီပေးတာဟုတ်ရဲ့လားအဲ့ဒါကိုဘာနဲ့ test လုပ်လဲဘာနဲ့စမ်းကြည့်လဲတမန်ကလည်းစမ်းနေဖို့မလိုဘူးစောင့်နာနေလိုက်ပါအစမ်းခါပါလိမ့်မယ်နော်အဲ့ဒီအစမ်းခါတဲ့အခါမှာကိုယ်စိတ်ကိုကြည့်ပြီးတော့ရိုးရိုးသားသားပြန်ပြောဖို့ပဲစိတ်ထဲမှာဆင်းရဲသွားပြီးမခံကျင်သွားပြီးဒေါသဖြစ်သွားပြီဆိုရင်ငါစေတနာမေတ္တာမမှန်သေးဘူးမစင်ကြယ်သေးဘူးနော်အဲ့တော့တခါကြီးကိုတင်ပြောတာမဟုတ်ဘူးဒီစကားတွေကကိုလည်းပြန်ပြောတဲ့စကားတွေဖြစ်ပါတယ်နော်ဒီပုံကငယ်တဲ့ကစာပြီးတော့ဖတ်တယ်ဘယ်တော့မှသူများကိုပြောဖို့ဆိုတဲ့အဓိကရည်ရွယ်ချက်နဲ့ဖတ်လို့မရှိဘူးနော်အဓိကရည်ရွယ်ချက်ကကိုယ့်အတွက်ကိုငါဘဝကိုပို့ပြီးတော့အတိတ်ပဲရှိအောင်လေးနဲ့အောင်တန်ဖိုးရှိအောင်ဘယ်လိုနေသွားရမှာလဲကိုယ့်အတွက်လုပ်တာပါနော်အဲ့လိုကိုယ့်အတွက်ကိုကိုယ့်ဟာကိုလေ့လာရင်ကြင်ကြံအားထုတ်ရင်လည်းတိလာတာလေးတချို့ကိုကျုံတဲ့အခါမှာဒကာကြီးတို့ဒကာမကြီးတို့လက်ဆောင်ဖြစ်နေပေးတာပါအဲ့တော့အားလုံးပဲစစ်မှန်တဲ့မေတ္တာကရုဏာထားနိုင်တဲ့သူတွေဖြစ်ကြပါစေဖြစ်နေအောင်ကြိုးစားနိုင်ကြပါစေ